เยดวานองเบยูเซดเวดีเนวอนไซโลบะเมงกาคังไคเอจีนิพพานปีโกญอยิมังกาลวนภิบาอิเลเปียมะคูโพเลโซเนอองดูเซยุดูมะปิวดาอตุเมญานนิพพานะเนี่ย ตวาลังลาบงอโลสงโกอายุญญ์ญ์ญ์มั่นสะเทียนฤดวนอ่อมะดิเปบุญญ์ฤดวนตีละตมะทาญญ์เมฆาตะพยายะไตคาหุญัสวาทวทีไม่ไงปีลีขยีลันตะอลั่งกว่าฤมังกาใสยี เคมสีดีเนมีจาละเอโดจองเอ้อล่ะทีนี้ข้อเมตตาอาชีกรรมมั้ยมะนี่ก็ลงอ่ะโอกาตะโลกะนี้ကြည့်ဘူးလူတွေပညာပေးခဲ့ဒီစကားလေးမမေ့အောင်ဖြတ်ပြောအောင်โอกาตะโลกะဆိုတာလူတို့ရဲ့နေရာမြေပြင်ကိုခေါ်တယ်လူတို့ရဲ့နေရာမြေပြင်ကိုကြည့်တော့အဖြစ် เนียนบ่ရှိတော့တက်ပင်တွေမြင်တာသဘာဝတော့တောက်အခြေအနေအဲ့ဒါကိုရှုကြည့်ရတယ်လောကကြီးตายาလာမလားตายาမလားဘူးလားဆိုတာဒါကိုပထမကြည့်ရတယ်ရှေ့ကပညာရှိဒီဟန်ပညာရှိပုဂ္ဂိုလ်တို့ရဲ့ကြည့်ရှုနေလူလောကကြီးဘယ်သူတွေဘာပြောနေနေရှေ့လှမ်းကြည့်တော့လူလောကကြီးตายาလာမလား ဆိုတာအဲ့ဒီဩကတလောကကစကားပြောတယ်ဩကတလောကကပုံဟံပြတယ်အမြင်နမိတ်ခေါ်တယ်ဘုန်းကြီးတိုင်းတဲ့ပြည်နယ်ဒီအနှံပြရောက်လာတယ်အောက်ပြည်အလက်မြေလပိုင်းအညာဒေသဒီဒီမကာဒီကိုပဲတနေ့သာဒီတိုက်တောဒီတောင်ဒီချောင်းဒီမြောင်းဒီရေငန်ပိုင်းရေကျိုးပိုင်းဒီအနှံပြရောက်ခဲ့ရောက်ခဲ့တဲ့နေရာလည်းရှိတယ်တောတောင်ဒီတဲဆိုပြည်ဒီအထူးသဖြင့်မြေလပိုင်းဖြစ်တော့ ကျောက်ပတောင်းရေနံကျောက်မကွေးမိထီလာသာစီဝမ်းတွင်းစသည်ဖြင့်အဲ့ဒီနံကရောကြီးနောက်မိထာလန်တစ်ချောက်လာခဲ့တယ်မိထာလန်တစ်ချောက်ရန်ကုန်ပေါအောင်ကားနဲ့လာခဲ့တယ်လောကကြီးကြည်ရင်လာလမ်းဘက်တစ်ချောက်အကုန်လုံးကြည်လာခဲ့တယ်တောင်ကိုရေရာရှိရေနီစသည်ဖြင့်ကျွန်နေရာတရားပွဲတွေဟောလာခဲ့တယ်ဘေးတွေရွတ်လာခဲ့တယ်သူတို့အဆန်းလက်ဖြစ်ခဲ့တယ်လောကကြီးလည်းကြည်ခဲ့တယ် လောကကြီးဘာသူဘာပြောနေလဲမြန်မာပြည်ကြီးသားရလာမယ်လေးကြတယ်ဒါကြောင့်မို့နောင်တော့ဆရာတော်ကြီးအမေရှိတာမှန်လိုက်လေလို့လူများဝမ်းသာအားရကျေးဇူးတင်ကြလိမ့်မယ်မြန်မာပြည်ကြီးဘသူဘာပြောနေလဲဘာမှမဖြစ်ဘူးဘာမှစိုးရင်ကြမှာဖြစ်ဘူးအဲ့ဒါမှတ်တယ်လောကကြီးတဲသားရတယ်၆သွေးနေလို့ရှိရင်လောကကြီးမကောင်းဘူးခြေကဘုန်းကြီးဒီခရီးအကြံဉာဏ်သွားဘူးတဲ့ဖြတ်တန်းဘူးတဲ့အခုလို့ဆောင်းရာဒီကြီးတောင
ောင်းလာရောက်ရွှေဟောင်းကျွေးလို့ရွက်တဲ့လောင်းမဲ့ဒီခါဒီချိန်မှာဆိုလို့ရှိရင်ရွှေဟောင်းကြီးကျွေးလို့နေတဲ့အချိန်ကြီးမှာသက်ပင်တွေအကုန်လုံးစိတ်ဆိုးနေညီလာပိုင်းတွေပေါ့အညာပိုင်းတွေပေါ့ကိုကဒီတဲ့တောင်သားလဲလို့လို့ရှိသေးတယ်ဘယ်နေရာကြည့်ကြည့်သက်ပင်တွေအကုန်လုံးစိတ်ဆိုးနေပန်းတွေကလည်းပွင့်လို့နေကြတယ်မြခင်တွေကလည်းစိတ်လို့နေကြတယ်လောကကြီးသားရနေအဲ့ဒါတတ္တလောကမဟုတ်သေးဘူးဩကာသလောကခေါ်တယ်ဩကာသလောကကြီးသားရနေလို့ရှိရင်တတ္တလောကခေါ်တယ်တို့မြေကြီးပေါ်နေတဲ့လူတွေအတွက်သားရလာမှမကြဘူးပဲအဲ့ဒါအမြင်ကြီးကြည့်ပြီးအမြင်နမကြည့်ပြီးနော်မနေ့ကစကားလေးအစက်နားရှင်းအောင်တို့ကဘုန်းကြီးထံလာမေးကြတယ်အဲ့အဲ့ဒါကလောကကြီးကိုတို့မြန်မာပြည်ကြီးဘာမှစိုးရိမ်ရမရှိဘူးဆိုတဲ့စကားအစက်နော်ဒီနေ့ခေါ်မဲ့တရားကယောမာတရံတိတရံဝါမေသောဓမေနပောတိဣဒီဝနံပတံတံတိပစ္စာတကေပမောတိယောမေသောအကျံမိဘကျေစုအထိုးတိတသာကောင်းသမီးမြတ်တိမာတရံဝါမြင့်ဖို့နှိုင်းစမကပြန်ကျူကျေစုကြည်သည်မွေးတပမွေးအမိယံမွေးသမီးခင်ကျေးဇူးရှင်ကို၎င်းဘိတရံဝါမြေမိုနှိုင်းရှင်မြေမိုတန်းရှင်ဂုံရင်အနန္တော
ယောယွေမပြီးကျေးဇူးကြီးလာမွေးဖါကိုလကောင်းတမေနမင်္ဂလာတရားမမှမဆောင်လံကောင်းမချောတရားတော်နှင့်အညီဩတတိမိဘကျေးဇူးအထူးတိဒလုတ်ကျွေးပြုသူကြီးပြုကြ၏ဤဒေဝါပစ္စုပန်လောကဤခဏဤဘဝ၌မင်းလင်းနံထို မိဘယေရှုအထူးတိဒလုတ်ကျွေးမွေးပြုသောသားကောင်းသမီးများကိုပတံတန်းတိချီးမွမ်းကြကုန်၏ပါဠိတော်လိမ္မာမြင်သည့်ပညာရှိတို့သည်ပတံတန်းတိတော်ပေ၏တော်ပေဟုအာဩခြင်းချီးမွမ်းကြကုန်၏ပစ္စဓမ္မလောကနောက်ဘဝ၌တက်ခေဘုံတော်ဝရင်ဂုံရှင်မြောင်မြော ကုန်ရှင်ကြီးမနာများလို့ပြောပါဆံရခဏယွာ၌ပမောတတိဝါမြောက်ကြီးသာမပင်မပန့်ချမ်းချမ်းသာသာခံစားဆံစားရမည်ဖြစ်လေတည်းလူတို့အတွက် တိကြပါသေးတော့လို့ရိုးရိုးလေးဆိုတဲ့စကားမိဘကျေးဇူးလူများဟာသိရမယ်လူရယ်လို့ဖြစ်လာရင်မိဘရှိကြတယ်မိဘမရှိဘဲနဲ့လူဖြစ်မလာနိုင်ငယ်ချင်းကတောင်းကြည့်မိဘကမွေးလာလို့လူဟာလူရယ်လို့ဖြစ်လာခဲ့ဘဝလက်နှလုံးပခုံးလက်နှစ်သက်ဘဝဘတ်တော်ကစီနှစ်နဲ့လူဖြစ်အောင်မွေးခဲ့ကြတော့မိဘကျေးဇူးလူငယ်တွေမသိကြဘူး မိဘကျေးဇူးကြီးတယ်မိဘကျေးဇူးကြီးကြောင်းမြတ်စွာဘုရားရှင်ကသာဝတိပြည်ဒေတဝန်ကျောင်းတော်ထဲ၌မိဘလူကျွေးသောယဟန်ငယ်တစ်ပါးကိုမိဘလူကျွေးခြင်းသည်ကျုပ်ကျွေးတတ်တယ်လို့ဟောပြောတယ်ဟောပြောပြီးနောက်သစ္စာပရိယောတာနိသစ္စာပြပြီးတော့အဆုံးနဲ့ထိုမိဘလူကျွေးတော့မာလူဘောဓလာယဟန်ဟောတာပါတည်သွားတယ်ဒီကြောင်းကိုဟောတယ်အဲ့ဒီကြောင်းနဲ့ဆက်လို့ ဒီနေ့ဘုသူကြောင့်ကသာပနေရိုက်မြတ်စွာဘုရားရှင်သာဝတိပြည်ဇေတဝန်ကျောင်းတော်ကြီး၌တရင်သုံးနေတော်မူစဉ်အခါဝယ်သာဝတိပြည်ကြီး၌အလွန်ချမ်းသာသောမဟာဒနာတထေကြီးရှိတယ်။ဥစ္စာကလေး70ကျော်ဝတ်သူတို့မှာပစ္စည်းတွေကများပြားတော်လဲသာသမီကများများရှိဘူးသားတယောက်တည်းရှိမိဘတို့သည်သားတယောက်တည်းရှိတော့ကထိုသားတယောက်ကို မျက်စိတလုံးနဲ့စီတော့သူဒီကိုမျက်စိကိုထိခိုက်မှာစိုးရအောင်ဟောကြောင့်စောင့်ချောက်ကြတဲ့ခဲ့လို့တယောက်ထိရှိတော့မိဘတို့ဒီသားလေးတယောက်ဟာကိုမျက်စိအောက်ကအပြောက်မှချခံခြင်းဘူးဒါမိဘတို့ရဲ့ထုံးစံပိုးမွေးတယ်လို့မွေးပြီးတော့နေခဲ့ရတယ်သားတယောက်ထဲရှိဘယ်နေရာသွားသွားဒီသားလေးမျက်စိအောက်ကအပြောက်မှခံခြင်းဘူးဒီလိုပဲသားလေးမွေးပြီးတော့လာရရှင်မွေးမိမလောင်လက်မွေးမိမလောင်မိဘကလည်းချမ်းသာဒီလိုနဲ့လာ
ဘူးပေါ့တို့သားဟောတို့သားလို့ဒီလိုပဲသဘောထားတယ်အဲ့ဒီသားလေးကမိုက်ကောင်းသောသားမဟုတ်ဘူးလိမ္မာသောသားလိမ္မာသောသားဖြစ်သောကြောင့်မိဘမြန်နဲ့အတူသာဝတိပြီးဇေတဝန်ကျောင်းတော်ကြီးသွားပြီးတော့သူများနေလူတရားနာသွားကြတော့သားလေးခေါ်ခေါ်သွားတယ်သားလေးကလိုက်ပါသွားမိဘတော်နဲ့အတူနေရာချင်းအတူထိုင်ပြီးတော့တရားနာကြတော့မြတ်စွာဘုရားတရားဟောတယ်ဆိုတာမြတ်စွာဘုရားအနည်းကသာဝကတပည့်လက်သားယဟန်နေခြံရမ်းလို့ချိန်မြဲထုံးတာဖြစ်တယ်။သံဃာတော်တွေကဘေးကခြံရမ်းနေတာသူကအိမ်ကနေပြီးတော့ပထမဆုံးရောက်တော့သာဝတိပီတဲကဇေတဝန်ကျောင်းတော်ကြီးရောက်တော့ယဟန်သံဃာတော်ကြီးမြင်ရယဟန်သံဃာတော်ကြီးမြင်ရတာကလူတွေနဲ့ရောမထိုင်ပဲနဲ့မြန်သောနေရာမှမြတ်စွာဘုရားနဲ့ခတ်ဆန်းလန့်တံတက်ကထိုင်ရမြတ်စွာဘုရားနောက်တော်ကလည်းခြံရံလို့ထိုင်ရတာလည်းရှိတယ်။အဲ့ဒါဒီကြည့်မြတ်စွာဘုရားရဲ့အတ္တရေတော်ကိုလည်းကြည့်သူရဲ့တိတတ်သောညံဖြစ်မြတ်စွာဘုရားကြီးထိုင်နေတာမြတ်စွာဘုရားကြီးရဲ့ရောင်ကြီးတော်မြတ်စွာဘုရားကြီးရဲ့32ပါးသောယောက်ျားများလက္ခဏာတော်ကြီးနဲ့ပြည့်စုံ၍တင့်တယ်၍ကျဉ်ညိုပဲကောင်းသောအဆင့်နောက်တော့ကယဟန်သံဃာတော်တို့ရဲ့ငြိမ်သက်သောဣန္ဒြေနဲ့ထိုင်၍နေကြသောပုဂ္ဂိုလ်တို့ရဲ့ကျဉ်းညိုဝဲလူတို့နဲ့ခြားနာချက်ကိုသူမျက်စီတည်းနဲ့တမျိုးကြီးအရာသာခံစားတခဲ့တယ်။နေရတယ်။မြတ်စွာဘုရားရှင်ကတရားခေါ်တဲ့တရားတွေကလည်းသူတို့ရက်ထက်ရွာတဲ့ကြားနေကြစကားမျိုးကမဟုတ်ဘူး။
ရထက်ရွာတဲ့ပြောနေရစကားတွေကစားရဲတော်ရဲစားရဲသမီးရဲဟိုရဲဒီရဲရောထွေးပြီးတော့နှစ်သက်ဖွယ်မရှိအလုံးပလဲနဲ့မတန်ရှင်းသောစကားတွေသာပြောကြတယ်မြတ်စွာဘုရားရှင်အင်္ဂါရှစ်ဖို့ပြည့်စုံတော်မူသောအတန်တော်နဲ့ဟောတော်အတန်တော်ကလည်းကြည်လင်းပြတ်တာအတန်တော်ကကောင်းရဲ့အပြင်ဟောကြားတဲ့တရားစကားတွေကလည်းလူတို့ရရွာတဲ့၌ပြောနေကြစကားမျိုးမဟုတ်ဘူးဘယ်ကဲ့သို့သောစကားတွေကြားရောဘယ်ကဲ့သို့သောအရာသာခံစားရလဲဆိုတာသို့တထေသားရဲ့နားထဲမှာတစ်မျိုးကြီးခံစားရတယ်မိဘတို့မှာတော့ဒီကဲ့သို့ခြားနာခြင်းမရှိဘူးသားရဲ့နားထဲကတော့တစ်မျိုးကြီးဖြစ်တယ်သားရဲ့မြင်ကွင်းကတစ်မျိုးကြီးကြည်လင်လာမြတ်စွာဘုရားမြတ်စွာဘုရားမြတ်စွာဘုရားကြီးညိုဝဲကောင်းလောက်တဲ့အတရေတော်ကြီးဒါကိုတစ်စိမ့်စိမ့်ကြည်၍နေတယ်မြတ်စွာဘုရားပြေကချမ်းရမ်းနေတဲ့ယဟန်သံဃာတော်တွေကိုလည်းကြည်လို့ကြည်ညိုပြီးတော့နေတယ်။ဘာနဲ့တူလဲဆိုတော့သူ့မှာမမှီမကန်းနဲ့ကေတာယာနက္ခပေါင်းလို့ဖြင့်ချမ်းရမ်းနေတော့လက်ပြဝန်ကြီးကဲ့သို့ကျင့်တယ်ပါပြီ။ဘဒုံမာကြာတော်ကြီးအလဲဆွေးဆေးလှုပ်ရှားသွားနေတဲ့ခဲ့ကျင့်တယ်ပါပြီ။တဲကြည်ညိုပဲကောင်းတဲ့လောကကြီးတို့မြင်နေကြဟာကလူလောကကလေးတွေသားတွေသမီးတွေနဲ့အိမ်တွေနဲ့နှွားတွေကျွဲတွေနဲ့လှုပ်ရှားလို့သွားလာလို့ပြောကြဆိုကြဒါတွေနဲ့ဘာမှမတူဘူးတမူချာနာတော့လောကကြီးပါလားမြတ်စွာဘုရားသတင်း300ကျောင်းတော်ကြီးမြတ်စွာဘုရားထိုင်တော်မူတဲ့နေရာမြတ်စွာဘုရားအနည်း၌ချက်ကတော့ပုဂ္ဂိုလ်တို့ရဲ့ထူးခြားချက်ဒါတွေကြည်ကြည်ပြီးတော့နေတာမြတ်စွာဘုရားတရားဟောพอแต่เตียนาช่องแล้วโทติ่นแล้วผู้จีนผู้เงินไล่เงินพี่แล้วตู้ใส่เตียตะမျိုးเต็งหยดตัวล่ะไอ้ปัญญินใส่ไม่ရှိတော့งาတော့ไอ้นี่ยังตังกาหลอดีโลโทอแท้วนพี่แล้วณียะโลရှိเยญัสวาพยาเนี่ยณีได้พูด่ยอ่ะมั้งญัสวาพยาเนี่ยตะบี้ต้าดิเนี่ยแหละยินๆนี่ณียะมั้งรู้တော့แต่ทุ่ญัดတော့ปกโกอဖြစ်เลยยောက်ล่ะมาบัวนอกขันရှိတော့ตู้ต้วยก็ดีต้วยด้วยต้วยတော့မြတ်စွာဘုရားတရားပြီးလို့ပရိသတ်တွေဟိုဒီဒီထွက်ပြောင်းသွားကြတော့မြတ်စွာဘုရားထံသူကသွားချင်းကတ်မြတ်စွာဘုရားထံချင်းကတ်ပြီးတော့မြတ်စွာဘုရားတပည့်တော်အခြားသောပုဂ္ဂိုလ်များကဲ့သို့ယဟန်ပြုခြင်းပါလေယဟန်ပြုပေးတော်မူပါလို့သွားကြောင်းပါလေမြတ်စွာဘုရားရှင်ကဒီအချိန်မှာသိက္ခာပုဒ်တစ်ခုပြည့်ညတ်တယ်မိဘဆက်မပေးသောသာသမီသာမီးများကိုယဟန်မပြုရဘူးလို့သိက္ခာပုဒ်ပြည့်ညတ်တယ်ပြညာထားသောကြောင့်တင်းဒီခွင့်တောင်းเสียမိဘခြေသေးသလားလို့မေးတော့မိဘရှိပါလေလို့ဆိုတာကောင်းပြီဒါဖြင့်တင်းရဲ့မိဘများချံခွင့်တောင်းကြည့်ဦးလို့ပြန်ပြောလိုက်ဒါနဲ့အိမ်ပြန်သွားတယ်အိမ်ပြန်သွားတော့မိဘများချံခွင့်တောင်းတယ်မိဘများချံခွင့်တောင်းတော့မိဘနှံကတယောက်သေးသောသားဖြစ်သောကြောင့်လွဲလွဲခွင့်မပေးဘူးဒါကသူ့ရဲ့ဇလံအစအဲဇလံပနဲ့ချခဲ့မြတ်စွာဘုရားရှင်သည်ပထမဘုရားဖြစ်တော်မူပြီလို့မိဂရာဝန်တော်ဓမ္မစကြာတရားဟောတော်မူသောဝါမိဂရာဝန်နဲ့ဝါဆိုတော်မူမိဂရာဝန်နဲ့ဝါဆိုမိဂရာဝန်နဲ့ဝါဆိုပြီးနောက်တော့အခါရာဇယိုပြီးတော့မြတ်စွာဘုရားကြွလာမြတ်စွာဘုရားရာဇယိုပြီး၌ကြွလာပြီးတော့တရင်သုံးလဲဆိုတဲ့အကြောင်းပါကမီတော်သုတ်တော်ရဏမင်းကြီးကကြားကြားတော့သားတော်ဖုရားကုမြင်ရလိုက်တာသားတော်ဖုရားကုမြင်ရလိုက်တာသားတော်ဖုရားကလည်းတို့ကပ်ပြီလို့ရွှေနန်းတို့ကြွာမြန်းတော့မမှုဘူးဘယ်နဲ့လောက်ရပါမလို့သားဖုရားလည်းမြင်ရလိုက်တာသားဖုရားမမြင်ရတာလည်းကြားလှပြီသားဖုရားကုတွေ့ကိုဘယ်နဲ့လောက်ရပါမလဲညာနဲ့အမတ်လိန်မာတယောက်ကိုခေါင်းဆောင်ပြီးတော့ယောက်ျားအချံတထောင်နဲ့သွားရာဇယိုပြီးတော့သွားကြလေမကရတိုင်းနဲ့မကရတိုင်ရာဇယိုပြီးသွားကြငါဖာခမီးတော်ရဲ့အမှားစကားကိုယူသွားကြအရှင်ဖုရားဖာခမီးတော်ကသားတော်ဖုရားကိုခုမြင်ကြပါလေဖာခင်ကြီးလည်းရှေ့ကနေမတူတော့ပါဘူးဗျာယူရင်းလို့လာခဲ့ပြီအိုမင်းခဲ့ပါပြီအိုမင်းယူရင်းတော့အရွယ်ဆုံးရောက်ခဲ့တော့ရောက်သားဖုရားကိုခုမြင်ရင်လှပါကြဗျာဒါရမို့မြတ်စွာဘုရားသိခံပြီးတော့ကပိလဝရွှေနှန်းလို့ကြွားမြန်းတော်မူပါလို့ငါရဲ့အမှားစကားကိုယူပြီးသွားလျှောက်ထားကြတထောင်ယောက်ျားအချံရနဲ့ရာဇယိုပြည်သို့သွားကြရာဇယိုပြည်ရောက်သွားကြတော့သုမတ်ကခေါင်းဆောင်လို့မြတ်စွာဘုရားတရင်သုံးတော်မူရာရောက်သွားကြသ
出现面说不要紧啊，不能到内部这样好。不能到内部这样好个中了，不能到中啊，餐饮比较多了，几口家，几口比较这样拿家的。面说不要好了，我们这样，你的咖啡家呀。都老人了，每年大罗不要说了，家用家要的，你的咖啡不对也不对。面说不要不对的，刚刚说面过了几口的，好家了，我们这样罗过了拿上了。这样拿人家的不能到，结果来计较的。今年今年呢，你不要免说别的，要说好的哈的，这边拿的钱我们不要拿的。免说别的，你跑了不要现在，他那个他，他那个他，这个个他，那个个他，干嘛的那个他啥几天？现在底下的好越好越多，好越好越多了，底下的个苦逼的苦逼，这哪场路高？都说你家都不忘的，这钱拿的，路不忘，昨天就好，路也路你家。南罗的你来看南罗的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 大地文明所以不用文章的大地文明都都露在这个地方家呀的你要说不要吃着冒药了你要说不要回家的地方家呀的看家了还能穿哪里这个的哦都罗公这样都罗公这个那得会高来的让先罗这个让先罗而且让先罗不忘今礼物让先罗当着了罗嘎衣服你这个啥人与家家都看都说的出生按我不该的这么高位呢那等于一路于这文字比较你家比如这家都从这个这唱了要家面念的话刚唱了都还蛮累嘛吧你要说这家也这家都来这文字了哎将近这么几家都他跟你都都说那么你妈的这个阿姨的这不是累没差劲的你要说不要一哭老老在活的这样我在这文章里讲多久这样的所谓不能得量现在抓到卡你要说不要讲先告诉你要说不要这边的路这边的路比较拉给家吧你要说不要也顺便拿过铺一遍这边啥个我说这样我讲哪样吧这边的路这边的路现在多久这边的路路路比我比嘛边路多吧他说这边的路阿路在朝内这样做也还比别的母阿路当嘛小马路面说不要紧啊出租路谁也讲过边边缘书记了没的谁也讲边边记得说的租路的白盖多少也还不用的什么来打过记得面说不要紧来太多个也还不用的什么有困不用的但是那个嘛那也还干啥有什么有些还是什么有的也一百股也还是那个还没有东西也一百股也还是那个这一辈子也很明说不要个究竟不买都也要讲啊干这样不讲这样的干这样说的你啊今天干这样啊白露干来说了这样的被不来啊露不都干八的啦大这样的这钱都卡个这裤子打的啦那这怕都不够我撇死这钱卡撇死这样露不都不够撇死说不够我这一辈子也很有了压力这里被鼓一样说开开开比我来模糊面说不要想啊透过鼓鼓一样有他长天门一那王老人都说你要来蒙古上战友这里被鼓靠到母的这一样离拉落了都不要的那讲了不要见了悠悠表姐说这里靠来上来这边呢说都的十度级十度级十度级我的不会表前面一片路线前面也没有干啥的不会表这车机这样的车机也问手机生涯大事业生涯大问题从国宝嘛国标比了我超车压比嘛车机给都这样子比不得开啊十八比走路也比走啊百年超八怎么八十八年比走了原来不够就骗了啊论出车的八米线的嘛压压的你说我想拉比了我也接到这比如我学那个他跟米罗没一个说来的阿妈念的话要家的厂路的阿厂来的然后就会当然都说过一百股羊跑来没跑来去了阿路一百股羊跑来的如烈一的见的家的八米线的你看面说不要讲啊王大阿呀高米是不是略略的都说过这别人呢一百股跑来的话在厂内掉公路羊来的撇多少羊来撇多少阿多的公看多少都说隔壁路学南京过龙王没了这个大米亚人你的妈妈不用再走路老家的边不抓紧路老家的公路没有了这边杨林的就你来家了
သာနဲ့ဖာကမိတော်သုတော်နာမင်းကြီးကငါလွတ်လိုက်တဲ့အမတ်နဲ့ရထောင်လို့ဒီဘယ်နဲ့ရောက်ပါလဲခုလက်ရှိစကားလည်းမပြန်ရဒီနေ့မင်းစကားပြန်လို့လို့တလဆောင်စကားပြန်မလာစကားဆောင်လည်းရက်ကြီးရှေ့ဆောင်လည်းဘယ်ကမှစကားလည်းပြန်လူလည်းမလာဘူးလူလည်းမရောက်စကားလည်းမပေါက်စကားလည်းမရောက်ဘယ်နဲ့မှမတတ်နိုင်အောင်ပြန်တိုင်းဘယ်နဲ့လုပ်ကြပါမလို့အဲသို့တော်သုတော်နာမင်းကြီးကမလျှော့ဘူးအကျော်သေးပဲနဲ့နောက်ထလိမ္မာသောအမတ်တယောက်ကိုခေါင်းဆောင်ပြီးတော့သွားကြအောင်တင်လို့ယောက်ျားအပေါင်းတစ်ထောင်နဲ့ကတွက်လိုက်ပြန်တယ်တွက်လိုက်ပြန်တော့ထိုတစ်ထောင်တယောက်တို့ကလည်းမြတ်စွာဘုရားထောင်သွားကြတယ်ရာဇယောပြီးရောက်တော့မြတ်စွာဘုရားပြီးမှလည်းထိုအချင်းကလည်းပရိသတ်လေးပေါ်တရားဟောနေခဲ့ဖြစ်တယ်တရားဟောနေခဲ့ဖြစ်တော့သူတို့ကလည်းပရိသတ်သုံးကထိုင်ပြီးတော့တရားနာကြတယ်တရားနာကြတော့ယခင်အတိုင်းပဲမြတ်စွာဘုရားဟောတော်မူတဲ့တရားတွေစိတ်ဝင်စားလို့စိတ်ဝင်စားခြင်းစိတ်ဝင်စားရဲ့နဲ့နေပြီးတော့တဖြည်းဖြည်းနဲ့သူတို့ကလူလောကီကိုညင်းငွေလာတော့ပုဂ္ဂိုလ်ဖြစ်တယ်ရောက်ကြပြန်ရောရောက်ကြပြန်တော့ကင်တော့တော့ကွာမပြန်တော့ဘူးလေအရင်ကလူတွေလိုပဲအရင်ကတထောင်တယောက်တော့လိုပဲတို့လည်းရဟန်းပြုရလို့ရဲ့စိတ်တူသဘောတူလွယ်လွယ်ပဲဆုံးပြလိုက်ကြတယ်ဆုံးပြလိုက်ကြတော့သူတို့ကလည်းတရားအဆုံးမြတ်စွာဘုရားထံချဉ်းကပ်ပြီးတော့တပည့်တော်တို့တပည့်လိုပြီးကလာခဲ့ကြပါလေဗျာတပည့်တော်တို့ကိုလည်းရှင်ယဟန်ပြုပေးတော်မူပါလို့တောင်းပါတောင်းပါတော့သူတို့ရဲ့ရှင်ဟံကံကိုဆောက်ပြော်ပြီးတော့မြတ်စွာဘုရားရှင်ကကောင်းပြီဆိုပြီးတော့အေးဤဘိက္ခုခေါ်တော်မူလိုက်တော့သူတစ်ထောင်တယောက်ကလည်းယဟန်တာတွေဖြတ်သွားကြဗျာရောယဟန်တာတွေဖြတ်တယ်ဆိုတော့သူတို့ကပည့်လိုရွှေနှံကိုမေ့သွားတော့တာပဲအသောကုန်ခမ်းမှာတော့နောက်ကြောင့်ဘာမှကြည့်ကျင်တော့လူဘဝလုံးဝမချတော့သူတို့ကမရှိတော့ဘူးလူစိတ်မဟုတ်ပုထုဇဉ်လည်းမဟုတ်ဘာသာရောဇဉ်မှမဖြစ်ဘူးအကုန်လုံးဖြတ်ချပြီအဲဒီတော့သူတို့ကလည်းသုတော်နာမင်းကြီးထံတရင်ပြန်ဖို့ဘို့လို့ဘာလို့ဘာမှသတိမရတော့ဘာကိတော့သုတော်မင်းကြီးကဒုတိယတစ်ကြိမ်တော့လွတ်လိုက်ပြီဒီလူတွေများငါကြီးကြအကြောင်းပြန်ကောင်းပြန်မလားလို့တမျောကိုကိုနဲ့တရင်နားထောင်လို့နေတယ်တလကကြားတယ်ပြန်မလားတလကကြောလာခဲ့တယ်ပြန်မလားခဲ့ပြီဘယ်နဲ့လုပ်ပါမလားသို့တော့အချိန်နဲ့နဲ့ယူစောင့်သေးရဲ့ဆောင်ရည်တော်လဲဘာမှမထူးဘူးမထူးတော့ကြောက်ကိုင်ငါကြိုးစားအောင်ဆိုပြီးတော့နောက်တစ်ကြိမ်လိမ္မာသောအမတ်တရားကိုခေါင်းဆောင်သေးပြီးအချံယောက်ျားတစ်ထောင်နဲ့တစ်ကြိမ်ဆွတ်ပြန်တယ်တတိယကြိမ်တတိယကြိမ်ဆွတ်လိုက်ပြန်တော့အခါလဲထိုအရင်လူတွေရဲ့နေလူပဲမြတ်စွာဘုရားထံရောက်ရင်တခါလဲသူတို့ရဟန်းတုကျင်စိတ်တွေဖြစ်ကုန်တရားတွေနားကြဟိုကလဲမြတ်စွာဘုရားရှင်ကအေယိဘိက္ခုခေါ်လိုက်တော့ရဟန်းလာနေဖြစ်သွားကြသုံးကြိမ်နောက်တစ်ကြိမ်မလာကြမလာပြန်တစ်ကြိမ်လွတ်ပြန်တယ်လဲကြည့်နောက်တစ်ကြိမ်ပြန်မလာကြလည်းပါကမီတော်မင်းကြီးကလက်မလျှော့ဘူးလွတ်ပြန်တယ်ငါးကြိမ်ဆိုနေတူပဲ6ကြိမ်9ကြိမ်7ကြိမ်9ကြိမ်ကြောက်လွတ်9ကြိမ်ကြောက်လွတ်တယ်လို့ဘယ်ဒီကမှသတင်းမပြန်တော့ဘူးဒီလူလည်းမလာဘူးစကားလည်းမပြန်ခဲ့ပြီငါရဲ့နန်းလွန်းသားကြီးငါရဲ့အမတ်လိမ္မာလေးလို့ယူဆကြတယ်ငါကိုဘသူကမှအရေးမထားကြတော့ဘူး။ကြောင်အိုကျွတ်မလင်းဘသူမှအရေးမထားကြတော့ဘူး။ဘယ်နဲ့လို့ရပါမလဲ။ဒါတော့ဘုရားလည်းခုမြင်ញင်လိုက်တာ။ဒါတော့ဘုရားခုမြင်ញင်လိုက်တာ။တရင်လည်းမကြရဘယ်နဲ့လို့ရပါမလဲ။နောက်ဆုံးတော့ကြံရမရတော့ကာလူဒာကြီးအမတ်ခေါ်တယ်။ကာလူဒာကြီးအမတ်ကစကားလိမ္မာတယ်။အတိလည်းကြည့်။သူ့နန်းတော်ထဲမှာတော့သူအလွန်အားကိုးရတော့ကာလူဒာကာလူဓာကြီးခေါင်းဆောင်နေပြီးတော့ကာလူဓာကြီးတင်းတင်းရှေ့ကကိုးကျင်တိုင်တိုင်ငါတစ်ထောင်တစ်ထောင်အချံရံနဲ့နေပြီးတော့အမတ်လိမ်မှာကိုးရောက်ကိုငါလွတ်ခဲ့တယ်လွတ်ခဲ့တော့လဲပဲထိုသူတို့ဒီငါထံပြန်၍တည်တင်းလေးတောင်ပြေပေါ်မရဘူးငါကိုလူရာမှပွင့်ကြသေးရဲ့လားငါအလွန်ဝမ်းနေခြင်းဖြစ်တယ်အလွန်ဝမ်းနေခြင်းဖြစ်တော့ကြောင့်ဒီတခါတော့တင်းပဲသွားလေလို့ကာလူဓာကြီးအမှားခိုင်းတော့ကာလူဓာကြီးကကာလူဓာကြီးကစိတ်ဆက်တော်သူဖြစ်ကာလူဓာကြီးကမြတ်စွာဘုရားနဲ့ဖွားပက်တော်လဲဟုတ်တယ်စိတ်ဆက်တော်ကြောင့်သူကသွားရမယ်ဆိုတော့ခါဘာကမီးတော်သုတော်နာမင်းကြီးထံကိုသူကကြိုတင်ရဲစကားကတိတစ်ခုတောင်းအရှင်မင်းကြီးကျွန်တော်မျိုးမြတ်စွာဘုရားထံသွားရမယ်ဆိုလျှင်မြတ်စွာဘုရားထံရောက်တော့အခါကျွန်တော်မျိုးကိုအကယ်၍မြတ်စွာဘုရားရှင်ထံရဟန်းပြုခြင်းစိတ်ရှိခဲ့သောကျွန်းလုံးနှင့်တကားတထောင်သောယောက်ျားတို့ရဟန်းပြုခွင့်ပေးပါရဟန်းပြုပါရစေလို့ခွန့်တောင်းတယ်။ဒါတော့သုတော်နာမင်းကြီးက
then look a gay way, yam you know the tanga chigato, yam you japa. So, though, Yaswa Piaguro, Nachan Yao, Penguin, Nachan will let the guy go down at Yamba, Eddie the Gadi, you drop out of your. For all along the Gadi, he gets Piani, near in Sulemako. Who are done at Dima Wendy? Hollandia is good. So, the star of Yago, Kabilo, ညညတော့သူတို့ကရှေ့ကနေတူပဲပရိသတ်အဆောင်ကဆိုင်းပြီသူတို့တစ်ချောင်းတယောက်တော့ကပိလောပိသာယောက်ျားတို့ကတရားနာကြတရားနာရင်နာရင်ပဲသူတို့စိတ်တွေကလည်းရှေ့ကိုးတောင်လို့နေတူပဲလူလောကီကိုစိတ်ကုန်းလို့သာသနာပေါင်းဝင်နေတဲ့စိတ်တွေကအကုန်လုံးဝင်စားနေကြဝင်စားနေကြတော့ရောက်တရားဆုံးမှာမြတ်စွာဘုရားကချင့်ကပ်ပြီးအရှင်ဘုရားတပည့်တော်တို့ကိုလည်း ရှေ့ကတမန်တော်များနေတူတပည့်တော်တို့ကိုလည်းရဟန်းပြုပြီးတော့မူပါလို့တောင်းမှာတောင်းမှာတော့မြတ်စွာဘုရားရှင်ကသူတို့ရဲ့ရှေ့ကဖြစ်ကျင်ခဲ့ဘုသောပါရမီဓမ္မတံပါရကိုငဲ့ညော်ကြည့်ရှုပြီးတော့အဲ့ဒီဘက်ကိုခေါ်လိုက်တော့အကုန်လုံးအဲ့ဒီဘက်ကိုရမ်းတာကြီးဖြစ်သွားကြတယ်ဖြစ်သွားကြပြီးတော့ခါကာလူတာကြီးကတတိရှိတော်သူဝိရိယရှိတော်သူစိတ်ဆက်တော်သူဖြစ်တယ် ငါဒီမိမိလျော်လို့နေရာမဟုတ်ဘူးဖာကမီတော်ကငါရဟန်းပြုခွင့်လဲပေးတယ်ရဟန်းပြုခြင်းပြုကြသို့သောသားတော်ဘုရားကိုတော့ကပိလောကိုရှင်နှံလို့တွင်ခဲ့ပါငါထံကိုလည်းအကြောင်းပြန်ပါဆိုတဲ့စကားကိုငါလျိုသေးသောလေးစားလိုက်နာရမယ်အဲ့ဒါကိုသူကတတိယတတိယတော့ကြောင့်မြတ်စွာဘုရားကိုချင့်ကပ်ပြီးတော့ကြောက်မြတ်စွာဘုရားတပည့်တော်တို့မှာ ပါကမီတော်သုတော်နာမင်းကြီးရဲ့အမိတ်အနဲ့လို့မြတ်စွာဘုရားပင့်ရလာခခြင်းဖြစ်ပါတယ်ဒီမှာရဟန်းပြုလို့ကပြုနိုင်ပါတယ်သို့တော့မြတ်စွာဘုရားကိုတော့ရောက်ပင့်ခဲ့ပါဒီကအကြောင်းအရာကိုလည်းတည်င်းပြန်ကြပါလို့သူမှားလိုက်ဒီတော့ပဲ့တယ်လာရောက်နေတဲ့ငါလည်းဘုရားဟောရတာကဒီပဲ့တယ်လာကြီးနဲ့ဖုတ်သေးဘူးနေရာတော့မကြသေးဘူး ကာလူတာထွေးကားထားကြောင့်ဒေသစာကပိနံကိုမြန်းကြွားတဲ့အချိန်ခြေကသာသူရှိခဲ့ကာလူတာကြီးအမတ်ကမြတ်စွာဘုရားလျှောက်ထားတဲ့အခါကားထားလျှောက်ခဲ့နဲ့လျှောက်ထားကာလူတာကြီးကအလွန်စကားတတ်မြတ်စွာဘုရားဖာကမီတော်ကြီးကလည်းအသက်ရွယ်ကြီးပါဘူးခြေကလည်းမတူတော့ပါဘူးခင်ဗျအသက်ရွယ်ကလည်းယိုယွင်းခဲ့ပါပြီခင်ဗျသာသဖရာကလည်းဖွင့်မြင်တဲ့စိတ်ဆန္ဒကလည်းလွန်ကြီးပါတယ်ခင်ဗျ အဲ့လိုဒီကပကုံခေါ်လဲရှောက်ရှောက်သွားလိုက်တာတမျိုးတမျိုးကြီးတယ်နောက်ဆုံးကြတော့ရာဒီဥဒုကလည်းသာယာပါသည်ဆောင်းရာဒီကုံလွေရာဒီကုဒီအချိန်မှာတော့ခင်မြန်းမျိုးတော့အချိန်တော့တောင်တခွင်းလဲသာယာနေပါပြီလို့သာယာတော့အချိန်မှာတော့တောင်ခရီးသွားဦးလဲတင့်လျော်ပါတယ်ဒေသစာကပ်ပြီနံကြွမြန်းဖို့အချိန်တင့်တော်ပါတယ်လို့အဲ့ဒီလိုဒီကသင်္ကန်းနဲ့လျှောက်လိုက်ကာလူတာကြီးအမအလျှောက်ကောင်းသောကြောင့် ဆောင်းရာဒီကုံလွေရာဒီကုဒီအချိန်မှာတော့ခင်မြန်းမျိုးတော့အချိန်တော့တောင်တခွင်းလက်သားရနေပါပြီလို့သာယာတော့အချိန်မှာတော့တောင်ခရီးသွားဦးလေတင့်လျော်ပါတယ်ဒေသစာကပိနံကြွမြန်းဖို့အချိန်တင့်တော်ပါတယ်လို့အဲ့ဒီလိုဒီကသင်္ကန်းနဲ့လျှောက်လိုက်ကာလူတာကြီးအမအလျှောက်ကောင်းသောကြောင့်မြတ်စွာဘုရားရဲ့ပြောတင်ရွက်ဒီအချိန်ဒီခါကြလို့ရှိတယ်ကပိလောကိုရွှေနှန်းလို့ကြွမြန်းရွှေတော်မျိုးတော်တို့ကို ချင်းမြောက်ရံလည်းရေရွက်ချက်ရှိပြီးတော့ကြောက်တကြောက်အရေးကြောင့်နေထောက်ညော်ပြီးတော့မြတ်စွာဘုရားကကပိလောကပြီးတော့သွားမယ်ဆိုတဲ့ဂတိရဂတိပြုလိုက်တော့အခါခရီးစဉ်ကြီးမူချလိုက်ကြတယ်
မြတ်စွာဘုရားရှင်ကငါရဲ့တပည့်သာဝကတွေလက်ကမဏိယဝတ်ကိုကျင့်စီမယ်ကမဏိယဝတ်ဆိုခရီးသွားခြင်းယမယံကခရီးသွားရခေခါမှာကပိလောပြင်းနဲ့ရာဇဂျိုပြည်ကဘလောက်กว่าတယ်လဲဆိုတော့ခါယုဒနာ60กว่าတယ်ပဲ့တဲ့တန်ကဝင်တော့မယ်អော်ឡានဆွတ်လိုက်ရင်မင်းမဖြစ်ဘူးလားអော်ឡានနေရာရှိရကဲစံကြည့်မဲသွားနှောင်ပေယုဆဲတွေဒီမြေဝန်ဆိုင်လောဘမြိုင်ကခန့်ခိုင်အေးကြီးနိဗ္ဗာန်ပြည်ကိုမျော်ရည်မှန်းကလွန်မိပါ၏လေးပြမဲ့ဟူဖိုလေးသူနှင့်အောင်သူစေယုသူမပြုသာအတုမေညာနိဗ္ဗာန်နှင့်သွာလန်းလာကုန်အလုံးစုံကိုအာယုံမြင့်မြန်မှန်းဆခြင်း၍ဒီတွင်အောင်မဲ့ဒီဘက်ဘုဇံဒီတွင်သီလသမထနှင့်မေဃတဖြာပြင်သိခာဟုမြတ်စွာတော်ထီးမိန်ငယ်ပြည်လီခရီးလန်တာအလန့်กว่า၍မင်္ဂစိတ်ရီဖြေမစီသည်ရွှေပြည်ဌာနဝေသောကြောင့်ကပိလရွှေနန်းတို့ကြွားများပေါ်ရခရီးစဉ်ကြီးချလိုက်ကြယုဒနာ60ဝေတော့ကမဏိယဝတ်တန်ဃာတော်များလည်းပြည့်စုံကြရောလူသူများလမ်းခရီးကြနဲ့နေကြသောသူတို့ရဲ့မြတ်စွာဘုရားနဲ့လောကတန်ဃာတော်များဖုတွေ့ရခြင်းအကျိုးကျေးဇူးရှိပြီဒီတော့တဏီယယုဒနာတယုဒနာတယုဒနာနေရာကိုတညတညရဆိုင်သွားမယ်ရဆိုင်ဖို့ရောက်တော့နေရာတောရွာဖြစ်စေမြို့ရွာဖြစ်စေတင့်တော်ရာတင့်တော်ရာ၌တနေ့ကုံတော်ခါတညသုနေရယန္နာယန္နာသွားမယ်ယန္နာယန္နာသွားမယ်ဆိုယုဒနာ60ဆိုရပေါင်း60ဖြေးသွားရမယ်2လခရီးသွားမယ်မြတ်စွာဘုရားရှင်ဒီဇံပင်ရှင်နဲ့တွေ့တယ်တပည့်သားတွေကလည်းဇံပင်ရှင်ရသောပုဂ္ဂိုလ်တွေရတဲ့ပုဂ္ဂိုလ်တွေရှိကြသောလည်းပဲဇံပင်ရှင်မရသောပုဂ္ဂိုလ်တွေလည်းပါအောင်မယ်ကိုဇံပင်ရှင်မရသောပုဂ္ဂိုလ်များကိုလည်းခွဲခြား၍မကြံရရဘူးကမဏိယဝတ်လည်းပြည့်စုံမယ်ဒီလိုမြေပြင်ခြေချင်းသွားခြင်းဖြင့်အကျိုးကျေးဇူးကဘာတွေရှိတယ်လဲဆိုတော့လံခကြီးအကြာကြာရန်နာသောနေရာတိုင်းနဲ့လူအများတို့ကဖုတွေ့ရဆုံးဝတ်တွေပြုကြရမြတ်စွာဘုရားနဲ့လောကတန်ဃာတော်များဖုတွေ့ရပြီးမြတ်စွာဘုရားဟောကြားတော်မူတဲ့တရားတော်ဒီကိုနေရာတိုင်းကကြားနာကြရမယ်အဲ့ဒီကျေးဇူးကြီးများတယ်ဒီလိုကျေးဇူးရှိတဲ့ခြင်းအကျိုးကယုဒနာ60အရပေါင်း60 2လခရီးကိုတော့ပြင်အချင်းချင်းကုန်ခံပြီးတော့ကြွပါစည်စင်းလိုက်ဒီအကြောင်းစည်စင်းပြီးတယ်ဆိုရင်ကာလူတာကြီးကကောင်းရဲ့ခကြီးကသွားပြီးတော့ကပိလဝတ်ရွှေနန်းဖာကမိတော်သရဏမင်းကြီးတရင်ပုတ်တယ်တရင်ပုတ်ပြီးတော့ဘယ်နေ့ကစပြီးတော့ခကြီးထွက်တော့မယ်ဆိုပြီးတော့တပေါင်းလာပြည့်နေ့ကစခကြီးထွက်ကြမယ်ตาရတော့အခါခီးကင်းလက်ကင်းตาရတယ်အခါကောင်းတဲ့တပေါင်းလာဆိုတာตาရတော့အချိန်ကိုပြောတယ်တောတောင်ကြီးตาရအခါကောင်းတဲ့တပေါင်းလာဆိုဒီမှာဆောင်ရည်ဒီကဲ့သို့အေးချမ်းခြင်းလည်းမရှိတော့မောရည်ကဲ့သို့ဆွတ်ဆုပ်ခြင်းလည်းမရှိဘူးအလွန်ပူရင်းလာတော့အချိန်လည်းမဟုတ်သေးဘူးဒါကြောင့်မို့ဒီအချိန်အခါကောင်းလို့မယ်ဆိုစကြင်ခီးထွက်ကြတယ်ရာဇဝပြည်ကြီးကတန်ဃာတော်ကဘလောက်ပါလဲဆိုတော့2000ပါတယ်ဖာကမီးတော်ကလွတ်လို့ကပိလောသားတွေက6ချိန်တစ်ခါလာရင်1000 1000 10000 1000 1000နဲ့6ရောက်ရဟန်းတော်က1000နဲ့6ပါဒါကကပိလဝသားတွေသူဤသူမကရတိုင်းသားတွေကလည်းရဟန်းပေါင်း1000ရဟန်း2000ချမ်းရံပြီးတော့မြတ်စွာဘုရားနဲ့ဒေသစာကြီးခရီးကဲ့သို့ကမဏိယဝကျန်ရံရာဇဂျိုပြည်ကနေပြီးတော့စီတောင်းပြီးတော့ကိုသပိတ်တွေကိုလွယ်လို့ခရီးထွက်သွားလိုက်ကြအလွန်ကြီးညိုပဲကောင်းတော့ခရီးစဉ်ကြီးပေါ့မြတ်စွာဘုရားရှင်ကခြေကကြွလို့နောက်တော့ကသံဃာတော်တွေကခြေကဆင်းကလိုက်ပြီးတော့ကိုသပိတ်ကလေးတွေလည်းမင်းကသာကြီးကိုကဝန်နေရမလိုလိုဝန်တာရမလိုလိုကြည်ညိုကြလူတွေကအဲ့လိုကြည်ညိုဝဲကောင်းတော့ဘင်ခွင်းကြီးကိုထိုးခြင်းကစပြီးမြင်ရတယ်ညနေတယုဇနာဖြစ်တော့ခါတယုဇနာဆိုသည့်စကားကပမာသုံးအယသုံးစကားရှေးသုံးစကားတယုဇနာကြီးမိုင်ဘလောက်ရှိတယ်လဲ6တိုင်ရှေးသုံး6တိုင်နဲ့400အတွင်း6တိုင်400အတွင်းတစ်တိုင်ကို2မိုင်ခွဲ့
ခုကလာအသုံးနဲ့ရွယ်ရွယ်သုံးမယ်ဆိုလို့ရှိရင်73မိုင်ဒီနေ့73မိုင်73မိုင်ဆိုတော့ခကြီးကတက်တာမပင်မမှုခြေရင်ခကြီးသွားကြတယ်အဲ့လို73မိုင်ရောက်သွားနေရကြလို့ရှိရင်တင့်တော်ရဲ့နေရာနဲ့ညာကြီးရနာကြညာကြီးရနာကြသူနေရာကြီးကကြောင်းတင်ကမရှိမရှိတော့ရာရွာလူတွေကမြတ်စွာဘုရားနဲ့လို့ကသံဃာတော်များတညာတဲကိုဖို့ဆိုပြီးတော့ယာယီရုပ်တရက်တက်ဖို့ရဖြားလေးတင်မျိုးတွေခင်းလို့နေရာတွေပါတွေပြုတ်ပြင်ပေးကြယာယီပေါ့ယာယီတဲကြောင့်သဘောမျိုးယာယီတန်ကြောင့်သဘောမျိုးလူတွေအဲ့ဒီကလည်းကုသိုလ်ကြီးကရေအိုးလေးနဲ့ရေချမ်းစင်းလေးနဲ့နောက်ရဆုံးချက်ကြဆုံးဝပြုတ်ကြအဲ့ဒီလိုပဲပြုတ်ကြတယ်ကုသိုလ်တွေရတယ်ကျောင်းကျစူပေါင်းပြီးတော့ရှေ့ညရွာလေးရွာသူရွာသားတွေမြတ်စွာဘုရားနဲ့သူကသံဃာတော်များဖုတ်တွေ့ကြတရားနာကြကောင်းလိုက်တဲ့ကုသိုလ်ကောင်းမှုအဲ့လိုပဲတညတနေရာတနေရာရွှေ့ရွှေ့ပြီးတော့ရေပေါင်း30ကျတော့ကနေရာပေါင်း30နှစ်လကျတော့နေရာပေါင်း60အဲ့ဒီလိုသွားတော့နေတိုင်းနန်းနဲ့နန်းနဲ့ကြတော့အခါကာလူဓာကြီးအမတ်ကတပိတ်တော်ယူပြီးတော့ကပိလောကသူကောင်းငယ်ခကြီးကသွားတယ်။ကောင်းငယ်ခကြီးကသွားတဲ့အခါသူဖာကမိတော်သုရောဏမင်းကြီးကသားဖရအတွက်ဟိုကထွန့်အသင်စည်စင်ထားပြီးသားသားဖရအတွက်ဒီဆုံးကိုကပ်ပါဆိုပြီးတော့ကာလူဓာကြီးကတပိတ်နဲ့ဆောင်းပြီးတော့ကောင်းငယ်ခကြီးကပြန်လာ။ဒီကပိလောကရွှေနှန်းကိုရောက်တည်တိုင်အောင်ရာဇဝတိမထွက်လာတော့နေကစားရသာဖရကိုသူ့ရဲ့ဆုံးကတ်တူဖရရေလို့ရှင်ဥဒ္ဓအရင်ကာလူဓာကြီးကဆောင်ရမှာကာလူဓာကြီးကနေတိုင်းဇာန်ပင်ရင်လို့သွားတယ်သူကတစ်ချက်ခုနှစ်ချက်ပြတစ်ခေါက်ခရီးအကျိုးနှစ်ခုပြီးရင်ယနေ့မြတ်စွာဘုရားထွက်လာခဲ့ပြီမင်းညကဘယ်မှာကျင်းဖို့ကြီးသံဃာတော်များနဲ့ဘယ်မှာသတင်းသုံးလဲယနေ့ဘယ်ခရီးထွက်မလဲဒီသတင်းလည်းပို့တယ်ဖာကမီးတော့တူသောဆုံးကိုလည်းကောင်းရင်ကယူလာပြီးတော့မြတ်စွာဘုရားလည်းဆုံးကတ်ရတယ်အဲ့ဒီလိုနေ့စဉ်နေ့စဉ်ရက်ပေါင်း60ပါနေတဲ့နေတဲ့ဒီနည်းပဲသွားခဲ့အဲ့ဒီလိုသွားတော့နောက်ဆုံးတော့ရပောင်း60ရောက်ပြီရောက်ဆိုပါတော့ရပောင်း60ဆိုတော့တပေါင်းလာပြည့်ကတပုတ်တပေါင်းလာပြည့်ကနေပြီးတော့နောက်လာကတကူလာပြည့်သုံးလာပြည့်ကြတော့ကပိလောပြည့်ရောက်လာပြည့်အဲ့ဒီနေ့မှာကပိလောပြည့်တွင်မြတ်စွာဘုရားနဲ့တော့သံဃာတော်နှစ်ပေါင်းဝင်လာပလငါနှစ်တောင်းဝင်လာတော့တအံတော်ကြီးလူတွေကုန်းဝိုင်းရှိကိုကြတယ်မြတ်စွာဘုရားနဲ့တော့သံဃာတော်များကဆုံလာပြည့်နေရောက်လာမယ်ဆိုတာကြိုတင်တဲ့င်းကရထားပြီးတော့တမျိုးလုံးဖြန်းဖြန်းပြိုးလို့မြတ်စွာဘုရားရှင်ကကပိလောကပြည်ကြီးတဲ့ရောက်သွားတော့ငါဒီပါကမီတော်ရဲ့နန်းတော်သွားရသွားတဲ့လို့သို့မဟုတ်ညိုတွင်ဝင်၍အခါတိုင်းနေများခဲ့သူဆုံးခံရမလို့အဲ့ဒီဟာစဉ်းစားတော့မူတဲ့စဉ်းစားတော့မူတော့ရှေးရှေးတော့ဘုရားရှင်နောင်တော်ဘုရားရှင်တို့ရဲ့အစဉ်လာကသာကမိတော်ရဲ့ဆွန့်ကိုအမြဲပြုဝေသားတယ်မဟုတ်ဘူးတိုင်းသူပြည်သားလူများတို့ရဲ့တစွန်းကြိုတယောက်မှပေးလှူသောဆွန့်ကိုသာလျှင်လူခံ၍သာယုထုံးစံရှိခဲ့။ဒါမှမဟုတ်ရှေးဘုရားနောင်တော်တို့ကဲ့သို့ကျင့်စဉ်အတိုင်းကျင့်မှဖြစ်မှာပဲလို့ညိုတွင်ဝင်လှည့်လည်ပြီးတော့တန်ဃာတော်2000နဲ့ဆွန့်ခံတော်မူ။သာကမိတော်ကြီးကဒီကားတော်သူလွန်ဝမ်းနဲ့ပန်းနဲ့ဖြစ်ရှာတယ်။သာဘုရားပဲဖြစ်လို့ဒီထက်အရင်ကြွမလာပါလိမ့်မယ်။တရင်တွေကတော့ညိုတဲ့လျှောက်ကဆုံးခံနေတယ်ဖြစ်မှဖြစ်ရလေ။ဖာကမီးတော့ဒီကြောက်ရှိတယ်။တန်ဃာတော့2000လောက်များဘာဝန်လေးမှလည်းတစ်ခါရဲ့ဒီမှာကြွပြီးရောပေါ့။သူဖြေကိုရောက်တဲ့ခါကျမှလေအဲ့ဒီဆုံးခံပြီးမှသူရဲ့နန်းတော်ကိုသူကြွသွားတယ်။နန်းတော်ဝယ်မြတ်တော်ပြားနေတော့တန်ဃာတော်များဆိုင်ဖို့ရနေရာဒီကုန်းကြိုးချင်းပြင်ဆင်ထားပြီးဖြစ်တယ်။ဘုရားသားတော်ဘုရားတကယ်ဆိုရင်အဖေမင်းနာကိုပဲအချက်ကွဲရမှာလို့ပဲ။ဖာကမီးတော်ရှိတော်လေကိုသားကိုဂယုမဆက်ဘူးညိုတဲ့ဝင်မြတ်ကြီးလိုက်ဆုံးခံစားရတယ်လို့ဖဲကောင်းပါလေအဲသူကတော့သူ့အမြင်နဲ့သူ့အတွေ့ရောသူကကုထုရှင်ရှိသေးတော့မဟုတ်ဘူးရှေးဖရာတို့ရဲ့သင်လာမို့ဒီလိုဆုံးခံရတယ်လို့သူ့ပြန်ပြီးတော့ပြောပြတယ်ပြီးတော့သပိတ်တင်နဲ့ပိုက်ပြီးတော့နန်းလွင်ပြင်ဆင်ထားသောနေရာသံဃာတော်ရဲ့ကြီးစင်းတဲ့သံဃာတော်2000ထိုင်းလို့ကိုသပိတ်တဲ့ကိုဆုံးစားကြတယ်နန်းတော်တွင်ကချက်ပြုတ်ကျူတန်းသောဆုံးနေရဲ့ထဲကတ်ကြတယ်အဲလိုစားပြီးတော့နေတော့သမီးတော်ကိုသွားပြီးတော့သမီးတော်ဆိုတာတိတ်တထမင်းသားလူဘွားလူကကျင်ရတော့ရတော်လာဗဒ္ဒကေသနာထဖာကမီးတော်ကိုရောနာမင်းကြီးကသမီးတော်ကြီးမောင်တော်ဖះလာပြီးထွက်အခန်းထွက်ကထွက်ခဲ့မောင်တော်ဖះဖူးပါမောင်တော်ဖះဖူးအောင်လာပါသွားတရင်ပို့တကြိမ်ပို့တယ်ထွက်မလာဘူးနှစ်ကြိမ်ပို့တယ်ထွက်မလာဘူးသုံးကြိမ်ပို့တယ်ထွက်မလာရတော်ရီယာကသူ့တရင်ရောက်တယ်သောသောကလည်းတည်သားမြတ်စွာဘုရားကြွလာမယ်ဆိုတာတည်တော်လဲငါကတော့ဖက်မဖူးဘူးဘာကြောင့်လဲဆိုတော့သူဒီကဘာတင်းကလေကအတူတကွရေဆက်ဆုံးလို့စူပန်ခြင်းတင်တကွပါလိဖြစ်ပဲဖြစ်တယ်ပါလိဖြစ်ပဲဦးကြီးပဲတကယ်ဆိုတော့ဒါတော့သူငါးကြီးဖျားဖြစ်ကြောင်းကောင်းမြတ်တော့ပါလိအတွက်တောထွက်ပြီးတော့
见江有个阿丘亚们路径系列大楼里英文版有高门的就没上小爷爷那多少多少没有一路的马抓了嘛对对对对你要可以也亲嘛没话个的大楼你大概的亲嘛爷爷在这也比如车抓了也也在来着一路对的没马抓没马就对了不一路对的对比如玩的比如不睡比如那的你说怎么一路也你说别忙着别这铺吧忙着别这铺吧天津话的天不那拉不就完了那边的都是那个该为爱想路七年八十米七百五十米我把王明说都也八十米给我撇开了八十米给我撇开了都把八十米撇开七八十也给了那个你说也在说别抓紧啊那个太感冒该为都爱想路七年那场拉不得都别好呀那也不瞄见我看呀没那个都这么多你说你再开个店想着你要去参加比赛在你那边没马路头上摸你来的看来的摸你来的如果说摸了的摸下的没记见吧这里年年也发说的在哪里记着没记住年年年下的我的忙碌别活动我们就把我们俩多面背就你们了背路你们了面拿着就面家你们了这这个对了年年一下乱了那里路骗你了闹着面做别行了记着没有也多的呀今天一天都够出出来清晰的都要路上的铁路没马路怎么打头上站都说不睡觉不睡觉不睡饱的不睡比的闹松家嘛你也不知道我飘比的干嘛你也在我中央马背你要说别的你要不必须当然从旁边比的卡闹松家都够切出门所以说怕个米老都让他们一个人心里来接工先不要都跟人家先把都的大楼不要个多少多少多少面做你要背的出来都来是弄多包装没没事吧我不要一切钱比我内嘛内吧的大楼不要个没留钱的出来没留钱的我们要都要把个米罗米也来都要现在来搞来他的米罗爱家不他的也不要个来看看我的要个来试试对吧都过来一路过个嘛来你要比我就留七年的钱就当我要买钱钱落在你里面不第二个明明要做木头阿片刚一高明所谓的主业再看我们要做片抓抓抓抓了老多把抓了嘛老多把洋洋把家里就这里把要做片抓了你说的看见了也多的那个说的个清晰的摸几步他又下来的说的个最近的一样你看得对要做片也都在那八座要加面做的那个拿罗的现在的那个拿罗还比较的基本摸罗的都也不漂亮的漂亮的来抢路呢不干的干不干的都特别的一般的要命就在你的我抢养对来着当当大家我当你都给给阿杜瓦里那巴拉贝提内巴贝的罗拉玛那也多得了也多得了巴拉给斯那大吉努埃罗也都金水能露美的巴拉贝车这样写过的谁那位是来看那路片告诉阿比丘的人都的七个摩托的那一罗拉玛纳那不上边路片无定不带的也全部都立不阿路片七个路不白的也暖一部水啊帮鸡抓软米的啪啪啪这咋咋我就要供你吃鱼啊都瓦里那切莫吃奶奶个就不乱亏呀把你们吃饭好以后就要催你的面子今天嘛咋的都能吃饭了忙着不要也在来来见也在抓比较来见啊都瓦里那啊就要么接金别的都那片都给给巴里米撇白无意目这那个妈妈你也咋对呢这那个妈妈妈的妹妹的心心是吧多少多少个超市都给他这里啊这样啊加个也不不要这多少年不能那多加了大家我当你古老爷呢这个人呢不是使用不能那多嘎啦巴龙都给给巴拉米撇白乌鸡母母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 
一口泥马不追呀月乱杂骨拍乱拽骨飘乱咬骨手乱年大月七十面的这个面不讲我公一那月乱杂骨有得比一年啊我们落来呀把落地拍呀这多的呀个所以记得叫代理护照没啥嘛前天到老年的都干没的就忙着不要这个路别再做就要内镜大楼里没法干啥这个所以你去嘛见哪个超差不高嘛的有人呀叫你说说嘛呀说嘛呀马上的马路抓不抓点嘛的护照也是内镜也是内镜一路也不要不要我路干嘛比赛嘛今天老我不会不分了都十分这个都老抓些月不重要的都照顾那边的特别都老抓些月飘过的三头品一路半路你要说飘也基本没照顾都也不飘的都要飘的来找你的不搞来看你我来的一路我不能我落你了你要说飘先去看到你看不到你呀哦哎妈出地个都是帅气的帅气的你说的都是标准的标准不错啊没有个不了个不理的不了个破坏下来呀就是这个接纳过来哎呦你起码都也不错你就是那个看到你看要麻烦了你要说不要学习这个你看不了你呀也都是要他来养对了就了说了嘛比你还不错你就这样那我都把银行这个来下面也不了你呀就是哎不住这个就罢了都不要也都是要再看要不没压扁你看吧完了要你让你哄了对的不错的看了细的你要说不要想啊你看不了你了那我的偏偏呢也一再那一再请假嘛也多厉害耶你留下你把后地路都都好是三大经济啊经济确实能安排你的出力的三大为当我妈就没没必要给家的三大为当我就没给他了你给家的马拉基主办天下办你不是公路要两边要办公的出来路要给家的这千里出路大空路牛肚路你给家的这里路要没有那种某所业立法目标某所业压长这叫都毛没这样怪抓怪抓了某某一个人家悄悄比较不被掉你被掉骗抓了这一种啊这一种啊乱给家的这玩给家的你要别搞我们都哎你路等下这样过呀你见也路我们今天我们唱唱别开家的是的嘞你看吧某某几个来家路超哪来家超爷这个来西当家爷个来的红路边后边地方没过来多多的卡这样这样心里都卡后边刚刚都是的嘞地方刚刚安静的让面上的嘞哎你路等下来的过呀你见路也没接纳没接纳我来家的那帮我那样的家给的哎哎的不是给他那啥的哭情把后地路来也多厉害耶哎的好人家变变好没把我路闹交给他的变好了变好比较夸张嘛大家我打你古老人呢这个人呢就是使用可能那就嘎啦巴龙可能那几张加来一下加来一下等你明年路这么早尿了里面听尿了呀的忙着陪呀也哭嘛抓了也哭嘛没呀的也哭嘛没呀的所以的在一起哭着没咋的这段段有些都没一路片大家我打你哭了也呢这个人呢就是使用可能那都搞了把龙都给给把你们这边无机木没铺没对呀怎么样你也咋的呢在那个妈妈们的妹妹的先生的前人表你做咖喱胡萝老米几个做咖喱胡萝老米几个你怕别的也哭你妈哭对呀也哭了接纳爸爸的呀也哭了免了呀到了这么话接纳爸爸的不也哭你妈哭对呀乱杂过拍乱拽过飘乱咬过手乱年大瑞细的面的这个面没讲我公接那瑞乱杂过有得比一年熬个着了呀把着的哎呀
တယ်တော်ရီအကျဉ်းသာစီပြီးမှရှင်းဟောင်းဖြစ်ရကြောင်းလေးပြန်ပြောင်းခေါ်ကြလို့ကျဉ်းသာစီပြီးမှရတော်ရီတိုက်ခန်းလေးကမြတ်စွာဘုရားတွေ့သောရောကပရိသတ်ဧည့်ခံတို့မြတ်စွာဘုရားနေရာဤစဉ်ထားတော့နေရာလဲမြတ်စွာဘုရားပြန်ရောက်ဒီကဲ့သို့ပြန်ရောက်ပြီးတော့ခါကြမှာမြတ်စွာဘုရားနဲ့တော့သံဃာတော်များဖာကမီးတော်မင်းကြီးတဲ့တော့ဆွေတော်ရှင်တော်မျိုးတော်ကောင်းတို့ကိုတရားကြောင့်လေပြောပြတော့နေတယ်ဒီချိန်မှာကကပိလောပြီမှာကြောက်မရှိသေးဘူးထိုချိန်ကဆက်လို့ကပိလောပြီမှာနေရောတာရုံကြောင့်ပေါ်လာအဲ့ဒီလိုကြောင်းနဲ့ဘာလို့ဖန်ကြီးလို့နေတဲ့ရတော်တရားလဲတရားချပြီးပြီစိတ်လဲကျဉ်납ပြီးကျဉ်납ပြီးပြီမလို့သူ့မှာလိုးနေတာတခုရှိသေးတယ်စိတ်ထဲကမကျဉ်납သေးတဲ့ကသားတော်လေးသားတော်လေးနဲ့ဒီနေ့လှည့်ပြီးတော့သားလေးတွားခဲ့နဲ့ဖေတော့အမွေတောင်းကြီးနဲ့ဖေနဲ့ဖေမှာအမွေတွေအများကြီးရှိတယ်နဲ့ဖေတွေတော့အမွေတောင်းကြီးတစ်ဖက်လက်နဲ့ကလေးကိုလက်တယ်သားလေးကလည်းတွတ်တိတွတ်တာစကားပြတာသားတော်ရာဟုတ်လားသားတော်ရာဟုတ်လားကိုအမွေတောင်းအမွေတောင်းတော့မြတ်စွာဘုရားရှင်သားမျိုးတရားသူကအမေကအမွေပေးပါရဲ့အမေကအမွေပေးပါတဲ့အမေကအမွေပေးပါတဲ့ကလေးကကလေးလူပြောတယ်အမွေပေးပါတဲ့အဲဒီမြတ်စွာဘုရားရှင်ကဒီစကားကိုအကွက်ကောင်းယူပြီးတော့ညီတော်အာနန္ဒာခေါ်တယ်ညီတော်အာနန္ဒာဟောရာဟုလာကအမွေတောင်းနေတယ်ငါဘုရားထံအမွေတောင်းငါဘုရားထံအမွေတောင်းတော့ငါကငါအမွေပေးရမှာသူကခုနကယူတာကလေးခေါင်းရိုက်လိုက်ခေါင်းရိုက်လိုက်ခေါင်းရိုက်ပြီးတော့တန်ငန်းဝက်ပစ်လိုက်ချာတန်ငန်းဝက်ပြီးတော့ကိုရင်လေးပြတ်သွားတယ်။ငဲအဲ့ဒါအမွေပစ်လိုက်တာ။ဟာမြတ်စွာဘုရားထံအမွေတောင်းလာ။ဩအမွေတောင်းလာဘုရားအမွေကဒါပဲရှိတာ။အဲ့ဒီတည်းသားလေးကိုမြေးလေးကိုတန်ငန်းဝက်ပြီးရှင်ပြုတ်တယ်ဆိုရအောင်ဖာကမိတော်သုတော်နာမင်းရဲ့ကြားတော်တကားတဲ့။ဥရီအသက်တွေယူဆွဲပြီးတော့ဖြစ်တယ်လို့မခံနိုင်မရနဲ့ဖြစ်လာ။အမလေးမြတ်စွာဘုရားသားတော်ဘုရားရဲ့ဒီလိုပြုတ်ရလေးချင်းသားတော်ဖះတော်ထွက်သွားလုံးကလည်းပါကမိတော်ကနှလုံးကြီးကွဲရတယ်။ဦးသေးတွေယူဆွက်ပြည့်စုံခံခဲ့ရတယ်။သားတော်အားကိုး၍ငါရဲ့ခြင်းနံကိုဆုဆောင်စေမယ်။အခြားသောမင်းများကငါကိုရိုသေလေးစားရတယ်။သားဖះငါသားကိုအားကိုးပြုပြီးတော့နေခဲ့ဘူးတဲ့။ငါသားဟာစัจ जा မင်းကြီးဖြစ်လိမ့်မယ်။စัจ जा မင်းကြီးဖြစ်လိမ့်မယ်လို့ပြောကြတယ်။စัจ जा မင်းကြီးရောက်လာလို့ရှိရင်တော့တရားတပါးတော့မင်းတို့အပေါင်းမှာတို့ကအားလုံးအများရဲ့ဥခတ်ရဖြစ်မယ်လို့ဝန်သာကျင်းလို့စိတ်ကူးနဲ့ကြော်မျိုးခဲ့ဘူးတဲ့ခုတော့အဲ့ဒီလိုသားကမညှော်လင်းမဲနဲ့တောထွက်သွားတော့ရင်ကျိုးခဲ့ရပြီပြီးတော့မြေတော်အညောက်ဒီမြေညောက်အညောက်ကလေးကိုတော့ပြင်သူ့ကိုပဲမွေးစားလို့ထင်းမွေနမ်းမွေဆက်ရတော့မှာပဲလို့အတံပိန်တာခတ္တရမင်းမျိုးတို့ကိုစောင့်ရှောက်ဖို့ရသူ့ကိုအာကိုပြုထားခဲ့ပါတယ်ခုတော့မလဲသားသားတော်ဘုရားရဲ့လို့ရဲ့လေချင်းမြေကလေးကိုရှင်ပြုတ်ပြန်မိဘတို့မြည်သည်သားမြေမြန်ကိုခွင့်မပြုဘဲနဲ့ဆိုတော့ဦးသက်ယူဆွဲတယ်လို့ခံရပါတယ်အဲ့ဒါကိုကိုချင်းသားတော်မူပါမိဘခွင့်မပြုပေးတော့သားမြေမြန်ကိုရှင်ပြုတ်ပေးတော်မူပါနဲ့လို့ဒီတဲ့ကဥကာတော်ညမာဒနာတခေကြီးရဲ့သားဥကာတော်ညမြတ်စွာဘုရားတပည့်တော်သာသနာတော်ဘုန်းကြီးပြောခြင်းပါတယ်သာနာတော်ဝင်ပြောခြင်းပါတယ်။ရံပြုတ်ပေးတော်မူပါလို့ဆိုတော့သင်ပါခွင့်တောင်းတရားရှိသေးသလားလို့မေးတယ်။မိဘရှိပါသေးတယ်။ကောင်းပြီမိဘထံသွားခွင့်တောင်းကြည့်ဟုတ်မိဘထံခွင့်ရတော့ကငါထံလာခဲ့ရံပြုတ်ပေးမယ်ကိုဒီတော့အိမ်ပြန်သွားပြီးတော့မိဘနှစ်ပါးခွင့်တောင်းတော့မာရဏတထေကြီးဇနီးမောင်နှံကသားကရံပြုတ်ပေးပါရံပြုတ်ခွင့်ပေးပါလို့ဆိုတော့တဲ့ငယ်ပြောပါလေသားရဲ့တို့မှစည်းစင်ကြီးကလည်းများစွာရှိတယ်ချမ်းသာကြွယ်ဝသောမိဘသားတယောက်တည်းရှိတာဒီစည်းစိမ်ကိုငြင်းငြင်းကြီးခံစားပြီးနေပါမိဘလိုလဲအိုမှန်းပြီးအိုရွေ့အိုရွေ့လာမယ်သားပဲအကုဇရာရှိတယ်သားမှမရှိလို့ရှင်မိဘကြီးဘသူပြုစုမှာတော့ဒါကိုလဲငဲ့ညာပါအောင်ပြောတယ်ပြောတော့မဟုတ်ပါဘူးရဟန်းပြုခွင့်ပေးပါရဟန်းပြုခွင့်ပေးပါဘယ်လိုပြောလို့မှမရဘူးမိခင်ကြီးကသားကဲသားရဲ့ဘယ်ငင်းနဲ့မှရဟန်းပြုခွင့်တော့ပေးနိုင်ဘူးငယ်ရွယ်စဉ်မှအိမ်မှနေပါကြီးလို့အိုမင်းပြီဆိုတဲ့ခါကြမှာမောင်ရဲ့သဘောကြိုက်တယ်လို့ရမ်းပြုတ်ရင်ပြုတ်ပါယခုတော့ပြန်ခွင့်မပေးပါရစေနဲ့ဘိုးလိုလှဲ့ပြောဒီလိုလှဲ့ပြောပြောပြင်မဲ့သားကရမ်းပြုတ်ကမှလွယ်လို့အချဘာမှမလိုချင်ဘယ်စကားမှနားမထောင်ဘူးနောက်ဆုံးတော့ရမ်းပြုတ်ကတော့မပေးနိုင်ဘူးဆိုတဲ့ခါကြတော့ကိုင်းဒီလိုဆိုလို့ရှိရင်ပြုတ်ယနေ့ကစရင်ထမင်းလည်းမစားတော့ခါကြအဲ့ရဘူးပြက်လှဲ့ချတယ်နေချင်းပေါ့ပြက်လှဲ့ချပြီးတော့ကိုင်းသွားရောင်းဟဲ့ဆန္ဒပြလိုက်ပြရပါ
လက်ချလိုက်ရေးလည်းမတော့တော့ဘူးအစာလည်းမစားတော့ဘူးသေခြင်းသေပစီအဲဒီနေရာတွင်သေပစီမထဘူးပါပဲဖြစ်ဖြစ်ရံပြုတ်ွက်မရလေမရတဲ့မြတ်မထတော့ဘူးဒါလည်းသားရဲ့ဒီလိုမလုပ်ပါနဲ့မင်းမိပါလို့ရင်ကျိုးရကြသားရဲ့သမင်းတော့စားပါဦးရေးတော့တောက်ပါဦးအမေကြီးကလာပြောကြတယ်မောင်ရဲ့မောက်သားပြောပါဦးအဖိုးကြီးကသားရဲ့ဒီလိုတော့မလုပ်ပါနဲ့အဖေတို့အစ်မချမ်းတော့မလုပ်ပါနဲ့သားရဲ့အဖေကြီးကဓမျိုးပြောကြတယ်ဘယ်လိုပြောမှစကားလည်းပြန်မပြောတော့ဘူးမျက်လုံးလည်းဖွင့်မပြုတ်တော့ဘူးဒါကြဲအငြိကြီးပေါ်ပြက်ဆက်အိတ်လိုက်တော့တာသမင်းလည်းထားမစားဘူးရေလည်းမတော့တော့ဒါကြဲပြေးရောပြန်လာတယ်ကညသာလည်းမစားဘူးမနေ့သာလည်းမစားဘူးကိုင်ခက်တော့တာပဲဘယ်နဲ့လုံးမလို့မောင်ရဲ့ညနေရောက်ခဲ့အဲညနေရောက်ခဲ့လည်းဘယ်လိုပြောလို့မှမရောက်နေရာကလည်းမထားဘူးသမင်းလည်းထားမစားဘူးရေလည်းမစားဘူးညညာလုံးစောင့်ကြည့်ကြတယ်တော့ကြားချကြည့်သိမချလို့တော့ကြားချကြည့်နေရာကမထားသမင်းညမိုးလင်းခဲ့စားလည်းမစားရေလည်းမစားဘူးမိုးလင်းသားရဲ့ဒီလိုတော့မလုပ်ပါနဲ့အမေဖေးချင်းကြိုးရကြည့်ရဲ့သားရဲ့ဒီလိုတော့မလုပ်ပါနဲ့ဘယ်လိုပြောလဲသားကမထားဘူးညာလည်းလွန်ခဲ့ပြီခေါ့တည်းရဲ့ဒါနဲ့ဒီနေ့ကမြင့်လာပြီမြင့်ရကနေနေထွက်ပုံလာပြီညနေစောင်းလာပြီသမသားဘူးဟောတခါတည်းဇဏလွန်သွားပြန်သားရဲ့ခက်တော့လာတယ်ဘယ်နဲ့လုံလုံးကထထူတယ်ဘယ်လိုထူလို့မှမရဘူးမြင်းကြီးပေါ်ကတ်ထားတယ်ဆန္ဒပြတယ်တကယ်ကိုဆန္ဒပြတယ်ဆန္ဒပြတာခုခက်မှမဟုတ်ဘူးရှေးကလည်းဘုရားရှင်လက်ထက်ကလည်းဆန္ဒပြတယ်အဲ့ဒီဌာနပြတာမှသဘာဝကျဘယ်သူမှပါတီမဖွဲ့ဘူးပါတီမပါဘူးတယောက်ချက်ပုဂ္ဂလိကဌာနပြတယ်ရိုးရိုးလေးသူတောင်းဆိုချက်ကရမ်းပြုတ်ပဲမတောင်းအဲဌာနပြရတာဒါနဲ့2ရက်မြောက်ပြီသမဲလည်းမစားဘူး3ရက်မြောက်ပြီသမဲမစားဘူး4ရက်မြောက်ပြီသမဲစားခက်ပြီမဲခက်ပြီဟေးဒီတိုင်းတော့ပြောဟော5ရက်ရှိပြီဟော6ရက်ရှိပြီအမလီငါသားပျော့သွားပြီတေတော့မှတေတော့မှရှင်မရဲ့ငါကလက်သိမ့်မတင်းနဲ့တော့အဖိုးကြီးကတော့ဖော်ကြောင်ငိုရံပါခြင်းနဲ့ငါတော့ဖြစ်တော့လာပဲဘယ်နဲ့လုံလုံနေနိုင်တော့ဖြစ်ဖို့အကယ်၍ဒီတန်းဆိုတို့သားသေသွားလိမ့်မယ်သေသွားလို့ရှိရင်တခါတည်းပြတ်တော့မာအကယ်၍ရဟန်းပြုတ်ွင့်ပေးတာကမှတို့ရဟန်းအဝတ်နဲ့တို့သားလေးနေရအောင်မယ်ဒီတော့ဒီတိုင်းတော့ဖြစ်တော့လျှော့မှဖြစ်တော့မှအခုကြည်စမ်းရက်ဒီကလွန်လှပြီအစားမစားလည်းပျော့ကုန်ပြီသေတော့မှသေတော့ဖိုးကြီးကငါချဒီကမှအမေကြီးကမျက်ရည်သေးသုတ်လို့စိတ်မကျူးတော့လဲကိုင်းဒီလိုဆိုရင်လဲရန်ပြုတ်ပဲပေးကြဆိုရဲ့ဒီနေ့ကလည်းလို့အချားနေမရှိဘူးသူသားသေသွားလိမ့်မယ်သေသွားလိမ့်မယ်အဲ့ဒီမှာအမေကြီးကလာပြီးတော့ဖိုးကြီးနဲ့ကိုင်းရဲ့သားရဲ့ထပါတော့ထပါတော့မင်းသားပါတော့မင်းအမေကမင်းရန်ပြုတ်ပဲပေးပါပြီတဲ့ကွာအမေကသားရဲ့ရန်ပြုတ်ပဲပေးပါပြီရန်ပြုတ်ပါတော့မင်းထသားပါတော့အမေကြီးကမျက်ရည်သေးတုံလို့ပြောတော့အဟုတ်ပြောလားအမေကြီးကစကားတွက်လာတယ်မေးလေတယ်မယုံသေးဘူးဟဲ့ဟုတ်ပါလေသားရဲ့ရမ်းပြုတ်ပါတော့မင်းချသားပါရမ်းပြုတ်ပင်ပေးပါပြီအမေရောအဖေရောကြည်ပြုသားပေးပါအဖေကြီးကသားပြီးတော့သားရဲ့သားပါမင်းချသားပါမင်းအမေကလည်းသဘောတူပါပြီငါလည်းသဘောတူပါပြီရမ်းပြုတ်ပင်ပေးပါအဲ့ဒီကြမှာဝန်သားအရာသားလေးကကုတ်ပက်ကခါလို့အဲ့ရလိုက်ထလာတယ်ထလာပြီးတော့ဘာလုပ်လဲပထမဆုံးသူကရေချိုးလိုက်တယ်အဲငါတော့ရမ်းပြုတ်သွားတော့ရေချိုးလိုက်တယ်ရေချိုးပြီးမှမိဘများချက်ပြုတ်ထားတဲ့ဓမင်းကိုတဝါကြီးစားပြက်လိုက်တယ်ဟဲ့6ရက်သာတခါပြက်စားလိုက်သေးသွားလို့ရှိရင်တခါတည်းပြတ်တော့မာအကြွေရဟန်းပြုတ်ွင့်ပေးတာကမှတို့ရဟန်းအဝတ်နဲ့တို့သားလေးနေရအောင်မယ်ဒီတော့ဒီတိုင်းတော့ဖြစ်တော့လျှော့မှဖြစ်တော့မှအခုကြည်စမ်းရက်ဒီကလွန်လှပြီအစားမစားလည်းပျော့ကုန်ပြီသေတော့မှသေတော့ဖိုးကြီးကငါချဒီကမှအမေကြီးကမျက်ရည်သေးသုတ်လို့စိတ်မကျူးတော့လဲကိုင်းဒီလိုဆိုရင်လဲရဟန်းပြုတ်ွင့်ပေးကြဆိုရဲ့ဒီနေ့ကလည်းလို့အချားနေမရှိဘူးတို့သားသေသွားလိမ့်မယ်သေသွားလိမ့်မယ်အဲ့ဒီမှာအမေကြီးကလာပြီးတော့ဖိုးကြီးနဲ့ကိုင်းရဲ့သားရဲ့ထပါတော့ထပါတော့သမဲစားပါတော့မင်းအမေကမင်းရဟန်းပြုတ်ွင့်ပေးပါပြီတဲ့ကွာအမေကသားရဲ့ရဟန်းပြုတ်ွင့်ပေးပါပြီရဟန်းပြုတ်ပါတော့သမဲထစားပါတော့မေကြီးကမျက်ရည်သေးတုံလို့ပြောတော့အဟုတ်ပြောလားအဲ့မေကြီးကစကားတွက်လာတယ်မေးသေးတယ်မယုံသေးဘူးဟုတ်ပါတယ်သားရဲ့ရဟန်းပြုတ်ပါတော့သမဲထစားပါရဟန်းပြုတ်ွင့်ပေးပါပြီအမေရောအဖေရောကြည်ပြုသားပေးပါအဖေကြီးကသားပြီးတော့သားရဲ့စားပါသမဲထစားပါမင်းအမေကလည်းသဘောတူပါပြီငါလည်းသဘောတူပါပြီရမ်းပြုတ်ွင့်ပေးပါအဲ့ဒီကြမှာဝန်သားအရာသားလေးကကုတ်ပက်ကခါလို့အဲ့ရလိုက်ထလာတယ်ထလာပြီးတော့ဘာလုပ်လဲပထမဆုံးသူကရေချိုးလိုက်တယ်အဲငါတော့ရမ်းပြုတ်သွားတော့ရေချိုးလိုက်တယ်ရေချိုးပြီးမှမိဘများချက်ပြုတ်ထားတဲ့ဓမင်းကိုတဝါကြီးစားပြက်လိုက်တယ်ဟဲ့6ရက်စားတခါကျစားပဲဟဲ့6ရက်စားအဲ့ဒီဓမင်းလေးစားဓမင်းလေးစားပြီးတော့ခါကြမှာအကောင်းဆုံးမုံမအဝတ်စားတွေဝတ်တယ်အသာမကျေတဲ့အဝတ်တွေကိုဝတ်တယ်သာဝတ်ဆင်ပြီးတဲ့ခါကျမှငါတော့ဒီနေ့မိဘများကခွင့်ပြုသောကြောင့်ကြီးကြီးပြူပြူမြတ်စွာဘုရားကြောင်းတော်သွားမယ်
မိဘများအိမ်ကချမဲစားပြီးပြီမိဘများဖွင့်ပြကြလဲရပြီးပြီရေလဲချို့ပြီးပြီလူဝက်ကိုခါတက်တော့မယ်လူဘဝသိုးသည်လမ်းတင်တစ်မျိုးရှိကရာဝါသလမ်းတင်ကရာဝါသလမ်းတင်သိုးသည်မှာလူလောကီနဲ့နေကြတော့လူတို့ရဲ့လမ်းစဉ်အဲ့ဒီလမ်းစဉ်လက်ခဲ့တော့သာကျွေးမှုမရကျွေးမှုဒါတွေနဲ့ဒုက္ခပြန်မိမိရဲ့ကိုယ်လည်းယုံနေအသုံးချပြီးတော့သားကြုံမရကြုံခံရမရရှိသောသူသည်မရကြုံခံရသားရှိသောသူသားကြုံခံရသမီးရှိသောသူသမီးကြုံခံရဒီကဲ့သို့သားမရသိမ့်ပိုင်ပြီးကိုယ်လည်းယုံဖြင့်လွတ်ကိုင်း၍တပွားလုံးနေကြခြင်းအမှန်စင်စက်ကြုံခံရတာဒီပဲဒီကြုံငါမခံဘူးသူတော်ကောင်းလို့အမြင်သူတော်ကောင်းလို့အသိသူတော်ကောင်းလို့အလေးမျိုးဖြင့်တွေ့စားတော့ဒီအမြင်မျိုးကိုမြင်တဲ့ဒါကြောင့်မို့သူတော်ကောင်းတရားနဲ့ကြည်တော့တဏှာဤကြီးကျုံကာမဂုဏ်ဤအကျဉ်းသာငါအဖြစ်ကိုမခံတော့ဘူး။ဒါမို့ကရာဝါသောအိယာတီချောင်လူတို့ပေါင်း၌နေရာချင်းသည်ဘုကိစ္စောများသောကိစ္စရှိ၏။များလိုက်တဲ့ကိစ္စတွေကိုရေးဒီရေးအရေးပေါင်းတောင်းချောက်တောင်းရဲ့ဒီနေ့လားလဲဒီထက်ကတလုံးလဲလဲဒီနေ့လားလဲတလုံးလဲလဲအဲ့ဒီလိုနေရတယ်ဒီလိုနေရကျင်တော့ငါလိုမရှိဘူးယခုတော့လွတ်လွတ်လပ်လပ်ကြီးနေအာဘောကာသောပပ္ပစ္စာပပ္ပစ္စာရှင်ရဟန်းအဖြစ်သည်အာဘောကာသောပြေပြန်သောအခွင့်ရရှိတိုင်းမို့သံတာရောအဆုံးကိုလည်းမမြင်အစာကိုလည်းမကျင်ရင်လေးကစုံမျောကြရတဲ့ဘုံလောကအနဝဤသံတရာကြီးဒီကသန္တရာကြီးတဲ့တို့သူငါရောက်တော့နေကြတဲ့သန္တရာကြီးကိုလျှော့မျော်၍ကြည်တော့အခါအဆုံးကိုလည်းမမြင်ရဘူးတဲ့ဘယ်တော့ဆုံးမယ်လို့အဆုံးမမြင်ရဘူးဒါပြင်အစကိုပြန်ကြည့်လို့အစာလည်းမထင်ဘူးသန္တာရောအဆုံးကိုလည်းမမြင်အစကိုလည်းမထင်ပြင်လေးကစုံမျောကြရတဲ့ဘုံလောကအနဝါဤသန္တရာကြီးဒီကလောကကြီးကဘုံလောကကြီးကိုဘုံလောကကြီးဖြစ်သောကြောင့်သူလဲဆိုင်တယ်ကိုလဲဆိုင်တယ်သူလဲပိုင်တယ်ကိုလဲပိုင်ဒီလိုရောထွေပြီးတော့မျောနေကြတယ်သံသရာရေရင်ရောစုံမျောပြီးတော့နေကြတယ်ဘုံလောကကြီးကအဆုံးကိုမမြင်အစကိုမထင်တော့လဲပဲတို့သူငါလေးသံသရာကြီးတဲ့ဝန်၍တော့မျောနေကြရပြီဘဲကဘာဘဲကဘာကစခဲ့တယ်ဘဲဖျားလက်ချက်ကစခဲ့တယ်ဘဲပုံစံနဲ့စခဲ့တယ်မသိပဲမသိတော့လဲပဲတို့သူငါတွေသံဃာကြီးတဲ့ဝင်ရောက်ရင်ညောနေကြရပြီအစမပြင်မှုတဲ့နော်သံတာရောအဆုံးကိုလည်းမမြင်အစကိုလည်းမထင်ပြင်လေးကစုံမျောကြရတဲ့ဘုံလောကအန္တဝါဤသံဃာကြီးဒီကကာမကုနေဟိငါးပြာအာယုံကာမကုံအရှုပ်တရားယုတ်တို့ညံသံဃာကြီးတဲ့ပြင်လေးနေကြတယ်ဘာလေးနဲ့နေကြငါးပြာအာယုံကာမဂုဏ်အရှုပ်တရားယုတ်တွင်နေအာယုံငါးပါးကာမဂုဏ်တရားဆိုဒီကတရားကောင်းနေမဟုတ်တရားယုတ်တရားရှုပ်အဲ့ဒီတရားယုတ်တရားရှုပ်ဒီနဲ့တလုံးလဲလဲနေကြတာငါးပြာအာယုံကာမဂုဏ်အရှုပ်တရားယုတ်တို့နှင်းတာယုတော်ဘဲဘုံဘဲဘဝမှားမှသတ်သား၍မဆုံးနိုင်တခိုင်တည်းခိုင်မြဲရှင်တွဲပေါင်းစားအကြောင်းမပြတ်သည်ဖြစ်၍ဘောဘွားတော့ကလည်းဒီအာယုံ၅ပြာကာမဂုဏ်တရားတွေနဲ့ပျော်ခဲ့ကြဘောဘွားတော့ကလည်းအာယုံ၅ပြာကာမဂုဏ်တရားတွေနဲ့တလုံးလဲလဲနေခဲ့ဒီဘွားမှလည်းအာယုံ၅ပြာကာမဂုဏ်တရားတွေနဲ့ရှုပ်ထွေးတဲ့ပဲတန်တလာတွင်ကျင်းလေးကြတဲ့တတ္တဝါတွေတဘွားလည်းဒါပဲတဘွားလည်းဒါပဲဒီလိုနဲ့ပဲနေကြတော့ကြောင့်ဒါချမ်းသာမှုလား၅ပြာအာယုံကာမဂုဏ်အရှုပ်တရားယုတ်တို့နှင်းတန်ယုတ်တော်ဘေဘုံဘေဘဝမှာမှအသတ်သတ်၍မဆုံးနိုင်တခိုင်တည်းခိုင်မြဲရှင်တွဲပေါင်းစားအကြောင်းမပြတ်သည်ဖြစ်၍မူလာရင်အကြောင်းကမှမပြတ်ဖဲနဲ့ဒါ၄ဘဲလို့ပြုတ်ထောင်လို့ရမှာတော့ရှင်တွဲပေါင်းစားအကြောင်းမပြတ်သည်ဖြစ်၍တန်ယုတ်တော်ဘေဘုံဘေဘဝမှာမှအသတ်သတ်၍မဆုံးနိုင်တခိုင်တည်းခိုင်မြဲရှင်တွဲပေါ့စာအကြောင်းမပြတ်သည်ဖြစ်၍ဒုက္ခခံတော်ဝါဒုက္ခဟူ၍မြှွေမတန်းချမ်းသာကင်စေဆင်းရဲဒုံဆင်းရဲကြီးအစမှဖြစ်၍နေတော့ဒီသာလင်ဒီချမ်းသာမှုဘာမှမရှိဘူးသူတော်ကောင်းတို့အမြင်နဲ့
မြင်၍သူတော်ကောင်းတို့အကြည့်နဲ့ကြည်တတ်သောအခါဒီအာယုံ၅ပြားကာမုံတရားတဲ့နေရာချမ်းသာမှုဆိုဘာမှမရှိဘူးဒါမို့ဒုက္ခခံတော်ဝဒုက္ခဖို့၍ညုံ့မတန်ချမ်းသာကင်းစေဆင်းရဲဒုံဆင်းရဲကြီးအတ္တမဖြစ်၍နေတော်ဒီဒါလင်းဒီဒါနေဣဒာနိဖျားဆုံးမှာဩဝါဒကိုခန္ဓာတေချာကောင်းစွာနာကြမှတ်သားရပြည့်ဖြစ်တော်ယခုလိုဤခါမျိုး၌တရောထုဒုက္ခပေါင်းနှောင်ရည်တွင်မှလွတ်ကင်းသည့်ပမာချမ်းမြင့်ရည်လင်စွာစရိတ်သာမိကြောက်ရွံ့ကြောက်ရွံ့နှင့်နောက်တုံလို့မဆုံးတန်းအယိုးပဲချေချေအရေးပဲခန့်ခန့်ယောက်ျားမြတ်တို့အာဆွမ်းဖြင့်တကယ်တမ်းကြိုးပမ်းအားထုတ်ပါလောသတည်းတထေတာဥက္ကာရုံညသည်ယင်းနေ့ဖြင့်ခွင့်ရရခဲ့ပြီဟဲ့မိဘတို့မကြည်ပြူရကကြည်ပြူလို့ငါအခွင့်ရေးပေးခဲ့တော့ကြောင့်ရတော့အခွင့်ရေးရတော့အခွင့်ရေးကိုဝမ်းမြောက်ဝမ်းသာလက်ခံပြီးတော့ရေမိုးချိုးလို့သမင်းစားပြီးတော့အဝတ်စားကောင်းမွန်စွာဝတ်ဆင်းလို့မြတ်စွာဘုရားရှင်သွားတော့မယ်ယနေ့ဖြင့်ငါရဲ့အခွင့်ရေးရခဲ့ပြီဟဲ့ဝမ်းသာအားရတယ်ဝမ်းသာအားရမြတ်စွာဘုရားရှင်သွားကံဤမြတ်စွာဘုရားရှင်သွားကံဤမိဘတို့ကိုရိုးသေးစွာထိုင်၍ရှိခိုးမိဘတို့ထံရိုသေးစွာကျေးဇူးတင်တော်အပြင်ရှိခိုးတော့မိခင်ကြီးကမျက်ရည်တွေးတွေးကြားလို့အမလေးသားရဲ့ဒီနေ့တော့သူသားခွဲရတော့အမလေးသားရဲ့ဒီနေ့တော့သူသားခွဲရတော့မယ်မိခင်ကြီးကမျက်ရည်တွေနဲ့ငိုးတော့ဖခင်ကြီးကလည်းမျက်ရည်တွေတွေးတွေးကြားလို့သူသားလည်းဒီနေ့တော့ဖြင့်တကယ်ပဲခွဲရတော့မယ်ခွဲရတော့မယ်သို့သောတေခွဲတော့မဟုတ်သေးဘူးဟဲ့ဖခင်ကြီးကယောက်ျားပြက်လို့စိတ်ထိတ်လို့ရသေးတယ်ခွဲရတော့လည်းပဲဒီနေရာမှာအဲရှင်ခွဲခွဲရတယ်ရှင်ခွဲခွဲရတယ်နာနာဘာဝဝိနာဘာဝလူတွေသုံးလက်ရှိရတယ်နာနာဘာဝဝိနာဘာဝဧတာလောကသဓမ္မတာလူများဟာပေါင်းသင်းတယ်တွေ့ကြုံတယ်ခြုံသေးတယ်ဆိုတာဒီနေ့နေခွဲရမယ်ဖြစ်တယ်ပေါင်းသင်းပြီးတော့တွေ့ကြုံပြီးတော့ခြုံသေးပြီးတော့ခွဲရမယ်ခွဲရခြင်းကနှစ်မျိုးရှိတယ်နာနာဘာဝခွဲနည်းဝိနာဘာဝခွဲနည်းနာနာဘာဝဝိနာဘာဝနာနာဘာဝခွဲနည်းဆိုဒီမှာသေနည်းသေခွဲခွဲနည်းဖြင့်ဝိနာဘာဝရှင်ခွဲခွဲခြင်းဖြင့်ယခုတော့ရှင်ခွဲခွဲရတော့မဲအဲ့လိုခွဲရတော့ဆိုပြီးတော့ဝမ်းလဲရတော့လည်းပဲဝမ်းသာရတယ်ခါကြောက်လဲဆိုတော့ဒုသားလေးဒီနေ့သင်္ကန်းဝတ်ကလေးနဲ့မြင်အောင်မယ်မျှော်လင့်ကြတယ်ကိုင်းသားဆုံးပြရတယ်သားကမိဘနှစ်ပါးရှိခိုးလို့ရှိခိုးပြီးတော့ထသွားလို့သားလေးနောက်ကကြည့်လို့မျက်ရည်လေးသုံးပြီးတော့အမလေးသားအင်းလေးကဆင်းသွားပြီဟဲ့ငိုလို့သားလေးကအင်းတော်လေးကဆက်သွားသားလေးမျက်စိသုံးကြောင်လိုက်ကြည့်ပြီးတော့ကြိုင်ကွာဖခင်ကြီးကတော့ယောက်ျားဖြစ်တယ်ယောက်ျားဖြစ်လို့စိတ်တင်းရှာတာတို့သားဒီနေ့မြင်ရမှာပေးတာမှမဟုတ်ခဲ့ဒီလိုသဘောမချပါနဲ့အဲမင်းကလည်းသားသေးရသွားလာမှာမဟုတ်ခဲ့လို့အဲ့လိုသူ့ဘာဆက်သိသေးပြီးတော့နေရတယ်ဒီနေ့အင်းကသားလေးပျောက်သွားပြီသားလေးပြောက်သွားတော့ဖြစ်နိုင်တယ်နင်းနဲ့အိမ်မရှိတဲ့ကြီးတွေကျွန်းနေတဲ့လူဆက်လက်ပြနေရတို့လည်းချမ်းသာပါသေးတယ်လို့နေရတယ်သားကကျောင်းတော်သွားလို့ယဟန်ပြုတ်ယဟန်ပြုတ်တာကယဟန်ပြုတ်ပြီးတော့နေဒီနေ့ပင်သားလေးယဟန်မြန်လို့သမိုးတော့မြောက်လာလိမ့်ခင်းမျောလို့သာနေရဘယ်နေ့မှသားကယဟန်ပြုတ်သွားတော့နေကတခါတည်းပျောက်သွားတခါမှပေါ်ပါမလာဘူးအိမ်ရှိရင်မလာဘူးမျိုးတယ်လည်းမလာဘူးဘယ်နေရာမှမမြင်ရဘူးသားကမိဘတို့ကိုတန်ရောစဉ်ဖြတ်ချင်းကကြောက်တော့ကြောက်တန်ရောတဲ့ဖြတ်ချင်းဖြတ်အကယ်၍ငါသည်ရမ်းပြုတ်ပြီးတော့မိဘရင်တော့ဆွန့်ရခဲ့ဆိုဆွန့်ကတော့လောက်မှာသိမချရဘူးမိခင်ကြီးကတန်ရောစံကအလွန်ချိနှောင်တယ်ချိနှောင်တော့ကြောက်သားရဲ့တော့ကြဘိုးပြောသည်ပြောနဲ့နားပူအဲ့ဒီနားပူမှာကိုမကြားကျင်တော့ကြောက်အိမ်ကိုတော့မသွားတော့ဘူးအိမ်တောင်မနှင်းဘူးအိမ်ရှိတောင်ဖြတ်မသွားဘူးအဲ့ဒီကစပြီးတော့ငဲလိုက်တာငဲလိုက်တာသာဝတိကြီးသေတော်ကြောင်းတော်တဲ့ငါဝတိုင်တိုင်လေလို့ပရိယတ်တိသာပြီးသင်ကြလို့ရဟန်းဆိုသည်ရဟန်းကျင့်ဝတ်ရှိဥစ္စာသင်ရသေးတယ်အဲ့လိုသင်ကြပြီးတော့ငါဝတိုင်တိုင်ကြာမိဘတို့အိမ်ရိတ်မနှင်းယုံနေမှုမိဘတို့ရှေ့ကိုပဲဖြတ်သန်းယူတော့မောင်ရင်မောင်သားမမြင်ရတော့လဲကြာလာပြီဒီနေ့မြင်ရလို့ဒီနေ့မြင်ရလို့သို့တော့အခြားသောတန်ခါလုံးနဲ့လည်းရောထွေးပြီးပျော်မွေ့နေမှာပါပဲလို့နှစ်သိမ့်ပြီးတော့နေရတယ်နှစ်သိမ့်နေရတယ်မမြင်ရဘူးဒီလိုနဲ့ပဲတစ်ချိန်ပြီးကြာကြာသွားလိုက်တယ်သားကငါဝပြီးတော့ကငါဒီပရိယတ်ကြီးလုပ်ငန်းဒီလောက်ဆိုအခြေခံရခဲ့ပြီပฏิပတ်ကြီးလုပ်ငန်းလည်းလုပ်ဘူးသာသနာဝင်တယ်ဆိုတော့အလုပ်လုပ်ဖို့ဝင်လာ
ปฏิญาติติรปฏิปัตติลงงานเลยปฏิปัตติสอกรรมฐานภาวนาอาจกรรมฐานภาวนาอาจขึ้นบ่อย่างงาเวหลันดอกตาวติปิจิมาเวหวังเวหลันดอกต้อเจ็ดเล็ดตวายตะคู่ซ้ออยู่ว่าโกสารกังปิยต้อยองเล่นเนตวาเน่แม่ลุยวยเจ็ดเนตะบิกนี่ป่ายปิรถั่วตวาติ้นดอดออจังกว่าดอเนียไนต้อยาจองเล่นสอดดีปิรเน่เดต้อยาจองเล่นไนหนีไล่ตาบะลောက်จาตวาเลยสุ30เนี่ย2เนี่ยจาตวาทีတော့ต้อยาจองหนีดาก็7เนี่ยจาเดเดตวนจองหลอเนี่ยหนีดา5เนี่ย30เนี่ย9เนี่ยจา30เนี่ย9เนี่ยတော့จาวาเลยพากันมีกันတို့อีตาเดียวตะคามาไม่มีอ่ะตะนี่มาไม่มีอ่ะตะนี่มาไม่มีอ่ะเว้ยเนี่ยดีโลเนี่ยไม่มีอ่ะมีบาดิก็เบลูเพ็ดลาเลยสุดแล้ว18เนี่ยจาတော့เฉยจามีบาดิก็โอเม้นจาพี่ยูยิงแกปิสิโซดีก็ตัตวะตินคาระปิสิตินคาระထိမ့်မဲ့သိမ့်မဲ့လူဖြစ်တော့သူတို့အဖို့အမဲဦးတွေသူတို့နေရာတကာလိုက်မကြည့်နိုင်ဘူးသားကလည်းထိမ့်သိလူမရှိတော့အိမ်မှာခိုင်းလာကကြေးတွေကျွန်းတွေအလုတ်ကျွေးတယ်သားမရှိဘူးဆိုတော့ကြေးတွေကျွန်းတွေကလုတ်ချင်တယ်လို့လောက်ကြတယ်သုံးညင်တယ်လို့သုံးကြတယ်ဒီလိုနဲ့ပစ္စည်းတွေကတစ်ပြေးပြေးယူရင်းယူရင်းလာလဲတာတစ်ချိန်ချင်းတစ်ပြေးပြေးမွဲမောင်းတိမွဲလာတယ်ပေါ်စီစီချေးငါယူထားတာတွေကလည်းပြမပေးကြသားလည်းအားကိုးစရာမရှိအဖို့ကြီးအမဲဒီဆိုတော့ကြောင်အိုးကြွမလဲဘသူကမှဂရုမချကြတဖြည်းဖြည်းနဲ့မွဲတယ်မွဲတယ်မွဲတယ်လာလိုက်တာငโกကလည်းသူတို့မားကတစ်ချင်းမျိုးတစ်ချင်းຫນွယ်ကိုငယ်စဉ်ကလည်းဆင်းရဲပန်းအောင်လုတ်ခဲ့တဲ့အလုတ်ကဘာတစ်ခုမှမရှိတစ်ချင်းသည်သမီးတစ်ချင်းသားဆိုတော့ရှင်ပွဲမီးမလောင်းလင်ပွဲမီးမလောင်းငဲလာခဲ့တာမွဲမှမသိမွဲသွားတော့ခါလေးအထယ်ချင်းအထယ်ကြီးကြကြသွားတယ်အထယ်ကြီးကြကြသွားလိုက်တာနေနောက်ဆုံးကြတော့အိမ်ပေါ်တော့မနေနိုင်တော့မောင်ရဲမတနိုင်တော့ဘူးဒီအိမ်ကြီးပဲရောက်ပြီးတော့ကြားတဲ့ဝေလေးနဲ့တနည်းအားသွားပြီးတော့ကနေရမှာကောက်မှာဓမ္မရဲ့လို့တိုင်ပြီးတော့ကန့်ကွာဒီလိုပြောတယ်လူလောက်ကြတယ်ဆိုပြီးတော့ပရိယသနာဝန်စာကလည်းရှိသေးတာကိုပရိယသနာဝန်စာကလည်းရှိမသားပဲမနေနိုင်တော့ဖြစ်နိုင်တဲ့နည်းနဲ့ပြောင်းလို့ကြနောက်ဆုံးအိမ်ကြီးကိုရောက်ချပြီးအိမ်ပေါ်ကဆင်းသွားအိမ်ပေါ်ဆင်းသွားပြီးတော့မြို့ပြင်မဲ့ဆင်းရဲသားရပ်ွက်ထဲထားရမို့တဲလေးနဲ့နေကြသူတို့မှဘာမှလည်းလုတ်တာကိုင်းတာမရှိတက်တက်လုံးကလည်းဘာတစ်ခုမှလုတ်ဘူးတာမရှိမဟုတ်တော့အခြေခံကနောက်ကျောင်းကလည်းတထေးသားတထေးသမီးကိုင်းဒီတခါကျတော့အထယ်ကြီးကြကြဘာတတ်နိုင်ကြသေးတူအဲဒါဟာလေးတပြင်းပြင်းနဲ့ပွန်ပြက်ပြက်ပြက်သွားလိုက်တာနောက်ဆုံးတော့မွဲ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 သွားလိုက်တာကငတ်ပြက်သွားတော့အခြေရောက်သွားမတတ်တာတဲ့အဆုံးကိုင်းသူများနေတူတော့ကွာဆက်တော့မချက်နိုင်တော့မထိုးတော့လူလုံးတော့မလှတော့ဘူးမလှတဲ့ဘွားတော့သူများနေသူပဲဖွက်လဲဆွဲပြီးတော့တောက်စားရတော့မှာပဲဆိုပြီးတော့မတောက်တာတဲ့အဆုံးဖွက်လဲဆဲပြီးတော့တောက်စားရတယ်အချက်မျိုးရောက်သွားတယ်ဒီအချိန်မှာသာဝတိဒီစေတဝန်ကျောင်းတော်လေးကယဟန်တစ်ပါးကချောချင်းလက်ခီးထွက်လာဒေသသားကြီးခီးထွက်လာတော့ကဥက္ကာလုံညမဟာရဏတစ်ခေကြီးရဲ့သားနေတော့တောကျောင်းလေးဆိုရောက်လာတောကျောင်းလေးရောက်လာတော့အဲအာဂန္နုကိုတော်ကိုအာဝတိကပုဂ္ဂိုလ်ကဧခံရမြဲသုံးတန်တဲ့အရှင်ပြကြွပါဒီမှာတိုင်းမှာနေရာတိုင်းငယ်လေးပေးလို့ဟောဒီတော့ရေးသုံးရောင်းရေးသုံးဆောင်မှာရေအိုးလေးချဧခံသမိစရာစကားပြောလို့အရှင်ပြသာဝတိကြီးကြီးရှိကလို့စီစီကားကရှိပါလားရှိပါတဲ့ဒေတဝန်ကျောင်းတော်ကြီးကောင်ရှိကလို့စီစီကားရှိပါတဲ့တန်ဃာတော်များကိုချမ်းချမ်းမမချမ်းချမ်းသာသာရှိပါတဲ့အဲစီစီကားကရှိပါတဲ့မြတ်စွာဘုရားနဲ့တို့ကတန်ဃာတော်များလည်းရှိကတိုင်းပါပဲအဲ့အာနာပသံဃာပစကားကြီးပြောပြီးတော့လိုက်တာတဖြည်းဖြည်းနဲ့နောက်တော့ဒါလည်းဘုရားစကားမဆက်သာဝတိပြည်တဲ့ကမဟာလနတထေးကြီးဆိုတာအရှင်ဘုရားကြားဘူးပါလားလို့အာဝအတိကပုဂ္ဂိုလ်ကအာရလူယဟန်ကိုမေးတယ်မေးတော့အာရလူကိုတော်ကပြောတယ်သိပါလေမဟာလနတထေးကြီးသို့တော်သူတို့တထေးကြီးမဟုတ်တော့ဘူးခင်ဗျာဩဘယ်လိုဖြစ်သွားလဲသူတို့ဗျာသားကလည်းမရှိဘူးသားကမရှိတော့ကြည့်မဲ့လူရှိတော့အဲကကြည့်တယ်ကျွန်းတွေကလုတ်ချင်တယ်လို့လုတ်သုံးချင်တယ်လို့သုံးဖြုံချင်တယ်လို့ဖြုံတွေးယူထားတဲ့လူတွေကလည်းပြန်မပြေးနောက်ဆုံးတော့တစ်ဖြည်းဖြည်းနဲ့သူတို့ကလည်းလူအိုးကန်းအိုးအကုန်လုံးအိုကြတော့ဘာမှပြုမဲ့လူရှိတော့နောက်ဆုံးသူတို့အိမ်ကြီးပေါ်မနေနိုင်လို့ဆင်းသွားရတယ်အချင်းမျိုးရောက်တယ်အိမ်ကြီးပေါ်ရောက်ကြသွားပြီခုတော့မြို့ပြင်မဲ့ဆင်းရဲသားရပ်ွက်တဲ့ထားရက်တဲလေးနဲ့နေရှာတယ်လို့ကြားတယ်ထားရက်တဲနေရတယ်သူတို့မှတော့ဗျာဖြစ်ရကုန်ကသနာပါလို့အဝက်လည်းလူချင်းမတူရှာဘူးခင်ဗျာအစာလည်းလူချင်းမတူရှာဘူးကိုယ်ကပြောတော့ခင်ဗျာခွက်လည်းဆွဲလို့တောင်းစားရတယ်အချင်းပြိုရောက်နေကြတယ်ရိုးသားသားပြောဒီဖြစ်တဲ့ကြားရတော့အမလေးငါမေးပါဒီဖြစ်မှဖြစ်ရနေရင်လို့အာဃာဏုကိုတော့မသိအောင်တစ်ဖက်လဲမျက်ရည်တွေတုံလို့အမေငါမေးပါဒီမေးပါရဲ့ဆင်းရဲသွားဆင်းရဲသွား
မကြရရင်အာငလူကိုတော့မမင်းအောင်တစ်ဖက်လက်မျက်ရည်သုံးရက်နဲ့ခက်ပြီးတန်ရောစင်တန်ရောစင်ဩမိပါလေဒီလောက်ချီချောင်းသင်ရလိမ့်မယ်မခင်ခဲ့ဘူးသူတို့ဒီချမ်းသာသောမဟာရဏတစ်ခေကြီးသူတို့လက်သက်တာတော့ဖြင့်ထိုင်စားနိုင်တယ်လို့ငါလည်းယူဆခဲ့တယ်ယူဆခဲ့သောကြောင့်စိတ်ချလက်ချငါတော့ရဟန်းဘဝနဲ့ကြောမွေ့တော့မယ်မိပါလို့ဆောင်ပြန်ရပို့တယ်ရည်ဝဲချက်မရှိဘူးတန်ရောစင်တွေ့မှလဲဆွေးရင်တော့ကြောင့်နေခဲ့ငါမျော်လင့်တာကတခြားဖြစ်တာကတစ်မျိုးကြားရတဲ့သတင်းကဖြင့်မကောင်းဘူးငါဘယ်လိုလုပ်ရပါမလဲစိတ်ထဲကထုံးပြတ်ဆုံးပြပြီးတော့ခါကြမှာ။အော်ဒီလောက်တော့ဒီသိုးပါလေးတဲ့အချင်းမိဘများမတည်ခင်ငါတော့ပြန်တော့ကြည့်အောင်မခင်ရဲ့လို့။တန်ရောစင်ရောက်။ခမို့။ဆွေရလောင်စေပူမြဲပေဒီဆိုတဲ့စကားတန်ရောစင်ရှိတယ်။တန်ရောစင်ရောက်။မြဲစွာနှောင်းပေကျိုးဆဲတွေဒီမြေရဝန်ဆိုင်လောဘမြိုင်ကခန့်ခိုင်အေးကြည်နိဗ္ဗာန်ပြီကိုမျော်ဤမှန်းကလွန်မိပါ၏တန်ရောစင်ဆိုတာချစ်ကြတယ်လူများမှတော့သာတန်ရောစင်မယားတန်ရောစင်လင်တန်ရောစင်ဒီလိုတန်ရောစင်ချစ်ကြတယ်ရံပုဂ္ဂိုလ်များတော့တန်ရောစင်မရှိဘူးလို့ဆိုရတော့လည်းပဲမိဘချေရှားရှိတဲ့သူများမိဘတန်ရောစင်ချစ်ကြမြဲပြတ်တယ်ထိုးရဲမဟုတ်သေးဘူးတန်ရောစင်ပြတ်တယ်ဆိုပေမဲ့အာဝါဒတန်ရောစဉ်ပလီဘောဓတန်ရောစဉ်ဆိုတော့တန်ရောစဉ်ကကွဲကတန်ရောစဉ်ကျိုးဆယ်ခြင်းရှိတန်ရောစဉ်ကျိုးဆယ်ခြင်းကနောက်ကဤတွဲလို့နေကြမျက်စက်ငါဒီမိဘတန်ရောစဉ်ရှိသေးဒီမိဘလို့အသက်ထင်ရှားရှိစဉ်ငါဒီပြက်ပဲမထားတတ်ဘူးခင်ရဲ့ဆုံးပြပြီးတော့ယုတ်တည်းအဆုံးယုတ်တည်းသူစိတ်ထဲမှာမိဘလို့ငါခဏသွားကြည့်ဦးမှာပဲလို့တခဏချင်းဆုံးပြလိုက်ဆုံးပြပြီးတော့အရှင်ဘုရားဤတော့เจ้าเนี่ยอัญพยตะเถนต้องณีทัยโลตปะโซลินตะบี้တော့อัญพยကိုกระรุบังละหุบังเนี่ยอกลุก็ชูท้าแก่บ่ามั้ยตะบี้တော့ตาวัตติจี้จีเนี่ยกวานี่น่ะจ้าพี่ญัสวาพยาเนี่ยนึกว่าตังฆาโรเมียมาพูดด้วยอ่ะจ้าจ้านี่ဖြစ်တော့จ้าตะบี้တော့ญัสวาพยาเนี่ยก็เลยพูดด้วยยังตังฆาโรเมียก็เลยพูดด้วยยังเดตวนชวยเจ้าหลอจี้ก็เลยไม่อยากถ่าจ้านี่တော့จ้าเปลี่ยนยังดีกว่าจะဖြစ်ပါတယ်လို့ชောက်ท้าပြီးတော့ตุ้ยอ่ะมีบาตายโยเซนကိုဖွင့်ထုတ်มาเยอะแบเนี่ยแยกนี่ตึ้งပြီးတော့ดูทําแล้วตะเบกเล็บไปก็ปั้นลาแกปั้นลาแกတော့เอมีบาโลတော့เมียอุมามีบาโลเมียอุมาเมียนวินก็တော့ก็มาหมกูสิทธิ์แท้ก็วันเนปันเนเอโลตั้วไปแล้วตวยต่อไปแล้วนี่တော့ตั้วเยตั้วเยเนี่ยเชิงก็แลมู้ยะเชิงมู้ติงจีนี่ก็อนาคตก็แตกติงมู้จีนี่ก็ชูเอามาเลยติงจีก็เลยแตกๆลาไล่ท่าง่าเนี่ยมู้มีมาง่ามู้มีมาเลยอะยังไม่จู้ดีมู้จีก็သာဝတိကြီးကြီးပေါ်ရွာချလာခြင်းငါမိဘဆင်းရဲတော့ခရက်တဲလေးနဲ့လေရှားရတဲ့မိဘလေးမို့လုံးလေးလုံးဝပြည့်ပါမလားစိတ်ထဲတွေးတော့ပြီးတော့ဝမ်းနဲ့မိလေးပုထုစေချစ်ချပေးတယ်အဲ့ဒီလိုဟိုတွေးစည်းတွေးနဲ့တွေးပြီးတော့တစ်ခေတ်ပြေးလာတဲ့သာဝတိကြီးကြီးဝန်ကန်ဒီလမ်းဆုံးတစ်ခုရောက်လမ်းကနှစ်တွယ်တွေ့တခုသောလမ်းကသာဝတိကြီးကြီးတဲ့ဝင်သွားတဲ့လမ်းတခုသောလမ်းကမြတ်စွာဘုရားသတင်းသုံးတော်မူရာစေတဝန်เจ้าတော်ကြီးကိုတွားရလမ်းအဲလမ်းနှစ်ခုတော့ဆုံးရတွေ့ပြီငါဘယ်လမ်းလက်ရပါ့မလဲတာဝတိကြီးကြီးတဲ့အရင်တွားတော့လမ်းလက်ခဲ့တော့မိဘများကိုအရင်တွားတွေ့ရမယ်မိဘများအရင်တွားတွေ့ပြီးမှမိဘများကိုနှစ်သိမ့်သေးမယ်မိဘများသပြန်လာခဲ့ပြီမျက်နှာမျက်ခံလေးပွင့်လင်းစွာနဲ့မိဘများမပူကြနဲ့တော့မပူကြနဲ့တော့ယနေ့သပြန်လာခဲ့ပြီသပြန်မြတ်ခဲ့ပြီလို့ဒီလိုအရင်ပြောရကောင်းနေမလားသို့မဟုတ်ဒီဘက်လမ်းလက်ခဲ့တော့ရေတဝန်ကျောင်းတော်ကြီးရောက်ရေတဝန်ကျောင်းတော်ကြီးရောက်တော့ခါမြတ်စွာဘုရားဖူးတွေ့ရမယ်တန်ဃာတော်များဖူးတွေ့ရမယ်နေမြတိုင်းဖြစ်တော့ငါရဲ့ခြေကကျောင်းနေရာဌာနရောက်တော့စိတ်ကျေငြိမ်းဖြစ်မယ်မြတ်စွာဘုရားကြီးငါရဲ့ဆရာမဟုတ်လို့ပြီးတော့ဆရာကိုအရင်ဦးစားပေးရမယ်လောကမှာမြတ်စွာဘုရားရဲ့သူမြတ်တဲ့ပုဂ္ဂိုလ်ဘယ်သူရှိတဲ့တော့ငါဒီဒီလန့်လိုက်မှာတော့မှာပဲလို့သာဝတိကြီးကြီးတဲ့သွားရလမ်းကိုနောက်ချန်ထားခဲ့ပြီးတော့ဇေတဝန်ရွှေကျောင်းတော်သွားရလမ်းကိုလာခဲ့။လာခဲ့တော့ကျောင်းတော်တဲ့ဝန်းဇေတဝန်ကျောင်းတော်ကြီးတဲ့ဝန်းတော်မြတ်စွာဘုရားရှင်ကပရိသတ်လေးပေါ်တရားဟောနေတယ်။တိုက်တိုက်ဆိုင်ဆိုင်ကြီးသွားကြုံကြိုက်ဒီလျာမြတ်စွာဘုရားရှင်ကပရိသတ်လေးပေါ်တရားဟောနေတဲ့တရားကတိုက်တိုက်ဆိုင်ဆိုင်ကြီးဖြစ်လိုက်ပုံကမိဘကျေးဇူးထိုးတဲ့တရားဟောနေ
โลโลดิยูโลกะไหนมิบาเจตุติจายะเมมิบาเจตุบะหลอกเจตะแลซอมิบาเจตุดิเยตั่วลุมะก่งตั่นบุปะมาอาเพียงเปียวเมมิบาหนะบาวุเบ่เป่เล่พวากอะเตเตยากาละบะหลอกดิเลวะเพียงบ่มาตูโลดิบ่มาเยเฉุดิบ่มาไทดิบ่มาเอ้ดิบ่มาเนเซบิตะคูโลเล็กกะตูโลอั่วซ้าบ่อย่าทำแม่ซาจังจ้วยบิ่ ยินโชจินสาติเปียวเปลี่ยนทาบาเดอีแก่ตัวทาตัวแล้วเวอะเน่เตียาตาก่งยะเมมิบาเจตุฉัดลุมะก่งบุอีเมี่ยหลอมิบาเจตุจี้เดซุบิ่อมิบาเจตุเมมหมอตองเดปะกาจี้อะลอนจี้มาโดมิบาเจตุก็ตินโลอีติจาลอญัดสอพะยาจินกะเอหันเพ็ดโดตูเมี่ยงเบ็นเล่นมิบาเจตุฉัดก้องมิบาเจตุฉัดยะเมซุเลสะกะป้าล่ะเอ้ยดิสะกะจ้าล่ะกะเอ้ ဥက္ကရုံညရဟန်းလေးအားရှိလာရဟန်းပြုဖြစ်သောပုဂ္ဂိုလ်လည်းမိဘကျေးဇူးဆက်ကောင်းတယ်မိဘကျေးဇူးဆက်ထိုက်တဲ့အဲဆိုတော့အားရှိလာလို့ဒီနေ့ညတော့မြတ်စွာဘုရားတရားနာရင်တရင်သုံးဘောဒီရဟန်းသံဃာတော်တွေနဲ့အတူပြောပိုက်စွာအေးအေးဆေးဆေးစိတ်တွေတော့ကျေနပ်သွားတယ်ပူပင်သောကတွေတော်ပဲအာရော့သွားဒါနဲ့နှစ်နှစ်ချာချာကြီးခရီးကလည်းပန်းလာကြတာနဲ့ရဟန်းသံဃာတော်တွေနဲ့အလဘသံဃာဆွေးနေခြင်းဆွ
ိတ်သင်္ကန်းတပိတ်သင်္ကန်းရိုးရွယ်သူများနောက်လဲဆုံးအောင်သွားထိုနေ့နန်းနဲ့စောစောမှာကာအားလျော်စွာတခုသောအိမ်ကစောစောကြီးရာဟုဆွန်းကြီးလောင်းရာဟုဆွန်းဆိုတာရှေ့ကသုံးတဲ့ကျန်ကန်စကားခုခဲ့စကားနဲ့ဆံပြုတ်ရှေ့ကကတန်ခါတော်များဆံမျိုးလောင်းလို့လည်းရှိကြတယ်မန်းလေးမှာလည်းရှိတယ်ရှေ့ရှေ့ကရှိတယ်ခုခဲ့မှာတော့မန်းလေးမျိုးခွန်ကြီးတို့ငယ်စဉ်ကဆံပြုတ်ကတော့တပိတ်ထဲမလောင်းဘူးဆံပြုတ်ကတော့ရင်ကအရှင်ဘုရားဒီနံ့ကြွားဆံမျိုးဖုံးပေးပါလို့ပင့်လေရှိတယ်အဲ့ဒီမှာသပိတ်နဲ့ပိုက်ပြီးတော့သူပင့်တဲ့နေရာကြီးသွားရတယ်ဆယ်ပါးကမယ်ဆိုဆယ်ပါးဆိုင်ပြီးတော့ပြန်ကျန်တဲ့စကားပေါက်ပိတ်လိုက်တယ်နောက်တာလက်မခံဘူးအဲ့ဒီဆယ်ပါးကိုဆံမျိုးထဲသူကရိုးရိုးလေးပဲဆံမျိုးနဲ့နေပြီးတော့ပဲပြုတ်ကျော်လေးနဲ့အဲ့လိုဆုံးကလေးရှိကြတယ်ခွန်ကြီးတို့အဲ့လိုတောက်ခဲ့ဘူးရှင်ကတော့ညုံမုံသပိတ်ထဲထည့်လောင်းလိုက်တယ်သပိတ်ထဲထည့်ပြီးတော့ຢာကွက်တကောင်းတပားစာဆိုလို့ရှိရင်တပားစာခွန့်တဲ့ခုခဲ့အုံးဆိုလို့ရှိရင်ဂျိုက်နဲ့တဆင့်စာတော့သပိတ်ထဲလောင်းထည့်လိုက်တပိတ်တဲ့ပူပူလောင်လောင်ကြီးလောင်ထဲတော့ခုကလုံညာလဲရှေ့ကပုဂ္ဂိုလ်လေးနဲ့နေတူသူလဲဆံပြုတ်ຢာကုတ်တစ်ခွက်ကြီးຢာဝန်တာအားရအဲညာကြတယ်ငါမိပါတို့ချာဥဥဖြာပြာမကြီးဝန်နဲ့ဝန်နဲ့ဝန်တာကြီးဖြစ်တာကဝန်တာလာကယနေ့ကစပြီးတော့ငါရဲ့ဆုံးခံပြီးတော့တပိတ်နဲ့ယူပြီးတော့မိပါလို့ကိုစားစီမယ်စားရတော့မယ်တွေးရတော့မယ်ဝန်တာသို့တော့ဝန်နဲ့လာကယခင်ကမြင်းမြေရအိမ်ပေါ်မဟုတ်တော့ဘူးမြုပ်ပြင်မဲ့ရောက်ဆင်းရဲသားရက်ကွက်ထဲမှာထမ်းရဲတဲကလေးနဲ့နေရတယ်အဝက်ကလည်းအဆုတ်ဆုတ်နေရလာကလည်းအနှုတ်နှုတ်ခွဲဆုံးကြီးဆွဲပြီးတော့ဒီမင်းတောင်းဆန်ရောက်တဲ့ကြာထားတဲ့သဖြင့်အဲ့ဒီသဖြင့်ကြောင့်မြင်းလို့မှကြော်ပါမလားကိုစိတ်ကိုသမဲလို့ဝန်ရဲ့ကြီးဖြစ်တယ်ဝန်ရဲ့ကြီးဖြစ်တော့လဲပဲကိုင်းကျိုးစားပြီးတော့ရှာကြည့်အောင်မိပါလို့အရင်ကနေခဲ့ဘူးတဲ့အိမ်ဟောင်းကြီးဒီတော့မသွားဘူးမရှိတော့ဘူးသူများလက်ချင်းရောက်သွားပြီဆိုတော့ကြာထားပြီးတိထားပြီးဖြစ်တော့သွားအလကားသိမကောင်းဘူးပြန်မသွားဘူးမြို့ပြင်မဲ့ထွက်ပြီးတော့ဆင်းရဲသားရက်ွက်ကလျှောက်ရှာမယ်လျှောက်ရှာတော့ဟိုကြည့်ဒီကြည့်နဲ့သူတို့ကမသိတော့လဲငါကတော့မိပါတိတယ်တပိတ်ပိုက်ပြီးတော့လျှောက်တော့မိုးကဆင်းရဲလင်းလာလင်းလာတော့ဟိုရှားဒီရှားရှားတော့မိပါနှစ်ဦးပထမအဖိုးကြီးတဲလေးအပြင်မဲ့ထွက်မတ်တရရတာညင်းတယ်ညင်းတော့ဧကနာကငါရဲ့ဘာကမိတော်ကြီးဘာကင်းရောကျွမ်းလာသွားချင်းကအောင်မှာတော့ခဏလုံးတော့ရတာရတော့ဘုန်းကြီးကမျက်စိကမွဲ့မဲ့မမြင်မတွေ့ရသားကလည်း30နဲ့9နဲ့ကြာရှိကအသွင်တန်းလန်းနဲ့လည်းမတွေ့တော့သားမှမသိဘူးမသိတော့တွေ့လားလဲကိုတော်တော်ဆွံ့ရတယ်ထင်လို့အဲအရှင်ဘုရားရှင်ကလို့ဆွံ့ရနေပြီတို့လည်းလောင်းစရာမရှိဘူးဘယ်နဲ့လုတ်ပါမလဲဘယ်နဲ့လုတ်ပါမလဲအရှင်ဘုရားညာနဲ့စိတ်ထဲကကြာနေအရှင်ဘုရားတပည့်တော်တို့မှလောင်းစရာဆုံးမရှိဘူးဗျာလောင်းစရာဆုံးမရှိလို့အတိတ်သတ္ထဘန်တေအတိတ်သတ္ထဘန်တေဗန္ဒေရှင်ဘုရားတပည့်တော်တို့မှာယခုလိုကလောင်းလို့ရသုံးမရှိတော့ကြောင့်အတိတ်သတ္တဗန္ဒေကတော့ပါအေးဘုရားအတိတ်သတ္တဗန္ဒေဆိုတော့ကတော့ဇွန်းလောင်းတယ်အဲ့လိုကတော့ဇွန်းလောင်းကိုတော်ကချမသွားဘူးမသွားတော့ရှင်မရေကိုတော်ကမသွားဘူးငါပြောတဲ့စကားမကြားချာလို့လေးလာဘယ်လိုဖြစ်ချာလာပါလိမ့်မယ်တကယ်ချပြီးတော့ပြောပါရှင်မရေသွားပြီးတော့ကတော့ပါအောင်ဟဲ့
ตัวแลอเดชะจาบันดิเช่นพระตะบี้ดอมมาโลชื่อก็โลบ่ผู้เพียชื่อตรงก็โลตูนั่นตั้งนั่นเพียกูโดบ่มาบ่ชื่อดอกบ่ชื่อดอกโลสิญญาตายะบ่แท้ยอกโลแค่เสร็จต้องซาเช่นမျိုးยอกนี่โลบ่เพียตูเช่นโลตูเช่นมาเลยบ่ตั้งนั่นโลบ่เพียเอ้แม่มีกันนี่อ่ะชอบดีเลยกูรอก็บ่ตั้วอูก็บ่มาเบลุผิดตาบาลิเมตาเนี่ยชิมะเยอนังกัดจีบ่าวเดชากัดจีบ่าวสุละกะจะบ่าวโคจีอ่ะเมสิเดบาลิปดโลตั้วไปแล้วจี ที่เด็กขาจะมาอนาคตจะตู้ตามองเพียไม่ได้ตายชิมาพี่อ่ะเลยดูแล้วกันแต่ก็ตาโหทีละลงโหเพ็ดพี่เพ็ดชิมาเยเนี่ยตาลาบิตาลาบิตาลาบิสมาอเมริกาเป็ดถั่วละเป็ดถั่วละอเมริกาเยชิมาพี่อ่ะเลยมีบาลุพี่อ่ะเนเนเยละอยู่จงไม่อยากลุลงก็တော့ไม่ล่าတော့อู้มีเนเยละตายชีละลงเป็ดไปแล้วมีกันเนี่ยโง่ย้อนนี่น่ะสะเป็นนี้เนี่ยเย็บปัด มีแบบมีกันจริงโง่เนี่ยเนี่ยยีเด้ก็ตายเฉยบ่พอจักพากันนี่ก็เลยกงกงโหลถ่ายพี่แล้วตายเฉยแต่ลงเนี่ยแปลกกูป่วยไปจะตายนี่ไงเนี่ยล่ะมีบาลุดีเฉยยอกนี่พี่เฉยก็ลงมาเฉยนี่กูเราไม่เข้าดอกเฉยไม่เข้าดอกตัตวะสังขาระปิสิสังขาระสุดาดิโลโกตัตวะสังขาระปิสิสังขาระปิสิก็โลโกส่นซวาล่ะพี่ လူကပစ္စည်းကမစုံပဲနဲ့ပစ္စည်းကြံရပြီလူကစုံသွားပစ္စည်းကြံရတာရှိတယ်တတ္တဝါသင်္ခါရပစ္စည်းသင်္ခါရဆိုဒီလိုပဲမြဲမရှိဘူးကံမိန်ပြီးဆိုတော့မြတ်စွာဘုရားရဲ့ကြောင်းတော်ဖြစ်တော့အနာတပိန်တထေကြီးတောင်မှာငွဲတည်သွားလို့သဘောတမင်ဖြစ်သွားရတဲ့အဖြစ်မျိုးရောက်ခဲ့ရဘူးသေးတယ်တို့နေ့တူကံကုန်ပြီးဆိုတော့ရံကုန်မျိုးကချင်းချောင်းတထေကြီးတောင်မွဲသွားရဘူးတယ်အဲ့ဒီလိုပဲမာရဏတထေကြီးနဲ
ဘာသူဘာမှမလုပ်နိုင်တဲ့အဖြစ်မျိုးပဲလဲဆိုရင်ဒီအဖြစ်မျိုးရောက်သားရဲ့မိဘလိုအဖြစ်မြင်နိုင်သေးရဲ့လားမိဘလိုမြင်နိုင်သေးရဲ့လားဒါလည်းဖွဲ့ပြီးတော့ငိုးဖခင်ကြီးကရှင်သလုံးဖက်ငိုးကြောကုန်ပေါ့ဖဒါကလည်းဒီအဖြစ်ကမမြင်နိုင်ရောက်ရောက်မြင်ရည်တွေတွေ့တွေ့ကြသားရဲ့မြင်ကြီးကဖခင်ကြီးကမိခင်ကြီးကြောပြမမတပေါက်ပေါက်ကြမိခင်ကြီးမြင်ကြီးတွေကသားရဲ့ရှင်သလုံးပေါ့
ဒီနေရာငိုပဲကြီးဆင်းပြီးတော့နေလိုက်ကြတာဆရာကျင်းညာကြာပြီးဆိုမှမျက်ကြီးသိမ့်နေတော့မှသားကစကားပြတ်လာဖခင်တို့မိခင်တို့မပူကြနဲ့တော့မပူကြနဲ့တော့သားရောက်ခဲ့ပြီဒီနေ့ကသားရဲ့သားရောက်ခဲ့ပြီ gain ဒီလောက်ဆိုကျင်းနာကြပါတော့အဲ့ဒီတို့ဒီခါကျမှမျက်ကြီးသိမ့်ပြီးတော့မဲဒီမှာတပိတ်ထဲမှာပါခဲ့တယ်ပူပူနှွေးနေရာကိုတွေပါခဲ့တယ်အဲ့ဒါမိခင်တို့တောက်ရကြပြီတော့သူတို့သူတို့သုံးလက်ပတ်သက်ထည့်ပြီးတော့ထားခဲ့တယ်ချက်လက်လည်းမကြည့်လို့တော့ဘူးကြည့်လို့ချင်းမျက်ရည်တွဲတွဲကြတော့ဝမ်းလဲတော့ကြောက်ကြိုက်ဆုံးလာချက်အောင်မဲဆွမ်းရလို့ချင်းနောက်တစ်ခေါက်ပြန်လာခဲ့အောင်မဲလို့နှစ်တည်းစကားပြောပြီးတော့ဆုံးလာဆက်သွားတယ်မျက်ရည်တွေသိမ့်ပြီးတော့ဆုံးလာဆက်ချတယ်ဆုံးလာဆက်လို့ဆွမ်းရရတယ်ဆွမ်းလေးကိုရှေ့ဥစွာရတယ်ဆွမ်းကိုမိဘမြန်းကိုလာလာပြီးတော့ပေးတယ်ပေးပြီးတော့ခါမှနောက်တစ်ချိန်ပြန်ခါလို့ရတယ်ဆွမ်းမှသူကစားရတယ်နေ့စဉ်နေ့စဉ်ရေခဲ့လို့ပဲစပိတ်နဲ့ဆွမ်းခံပြီးတော့မိဘကြီးတွေးသွားတယ်မိဘလေးတွေးလို့သားလေးတွေးတဲ့ဆွမ်းဆုံးလေခွန်ကံလာလို့မိဘများစားရတယ်သမင်းနဲ့ဆင်းနဲ့စားရတယ်ဝါသောနေ့လည်းရှိရမဝါသောနေ့လည်းရှိရတော်တော်စီစီဆွန်းလောင်းလူမဲလူရှိတော့အခါလုံလုံလောက်လောက်စားရတယ်အရာနဲ့တဲ့ခါကြလို့ချင်းမိဘများလည်းဝါလန်လည်းလို့မဟုတ်ဘူးစားမှလည်းမိဘတို့ကိုကျေဥစွာရတော့ဆွန်းပေးကြရတော့ကြောင့်နောက်တစ်ချိန်ပြန်ခံရတော့ခါအဆင်ပြေတော့ခါရှိရအဆင်မပြေတော့ခါလည်းရှိတယ်အဆင်မပြေလို့ဆွန်းမရတော့ငဲတော့ခါချွတ်နေလည်းမဝဘူးမဝမင်းနဲ့ဒီလိုပဲရက်ကြီးဆက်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 လာခဲ့တယ်။နောက်ဆုံးတော့သာဥက္ကရုံညမှာသွန်းလမ်းမှန်းစားရတော့လဲပဲမဝလင်တော့အချိန်လေးကများများလာတော့ပိန်ကျုံပြီးတော့လာ။ပိန်ကျုံလာတော့တရင်သုံးပေါ်လေးကစကားဆက်မစရာပြောရ။ငါရှင်တင့်မြင်ရတာတင်းရဲ့ကိုခန္ဓာကတဲကျုံဒီပါလားတဲပိန်ပါလားအကျော်ဒီလဲဖြိုင်းဖြိုင်းခဲ့ဘယ်လိုဖြစ်တာလုံးသာသနာတော့မပြောလို့လားလို့မေးမိရတယ်ဒီအခါသူကတပည့်တော်မှာဗျာပြောပါလေသာနာပြောပိုက်လုံးလို့မိဘများကသူမပေးပဲနဲ့ကိုညှန့်ကိုရွတ်ပြုတ်ခဲ့ရတာပါဒါပြန်ဘာဖြစ်လို့ဒီလောက်တော့ကိုကြီးကျုံတည်နေရတာလုံးနောက်ဆုံးတကယ်ပြောကြတယ်နှစ်ချိန်ပြောကြတယ်ဘဇက်ကမထွက်ရဘူးမထွက်ရဘူးနောက်ဆုံးကြမှာမပြောမချက်တော့ကြောင့်ပွင့်လင်းစွာနဲ့တပည့်တော်မှာဗျာမိဘကြီးကဆင်းရဲလုံးလို့
มีบาลุเนี่ยไม่จี้ยะซอจอกซ้นคันพี่แล้วมีบาลุตวยเลยตวยลุตรุจังลาเลมาตะบี้รอกซ้ายะซอจอกวะเลนรอนี่ก็แหน่เลยถ้าจังหมดตะบี้รอมาอสามัวซอจอกโกคันลาจုံลิเนียนผิดบาเลยลูกเปล่าเอ้อดิตะเด้งก็ตะเส้นสกาตะเส้นจ้าเนี่ยตะชีเป็นเนี่ยสกาก็จี้ลาย่อตะชู่ก็ชิมมุนดูแลสิไก่ยะดูแลสิลูลอกก็ตัวจ้องตะคู่ฮ้อเลยซอดิตะเส้นๆซาซาสีรอดูเลยไม่เส้นซาก็ตัวก็ตาอยู่เนี่ย ไอ้ดิสกาเบ็ดเนี่ยเปียยามผิดไปแล้วมิบะตะไบเนี่ยคันซ้นคันจ้วยอ่ะมาจ่อราเว้ยไอ้ดิโหลแก่เป็ดเนี่ยเปียยามล่ะยานลอกะก็แลสิหลูลอกะก็แลสิชาจังหมดไอ้ดิโหลแก่ตันเล็กก็ดิพี่ว่ายานผิดเลยแก่เนี่ยมิบะนี่ตะไบเนี่ยซ้นคันจ้วยอ่ะแก่เยหลูผิดมาผิดอ่ะนี่จริงดิสกานี่ก็ตะเพียงๆเนี่ยญัดสวาพยาจังชอบญัดสวาพยาชอบတော့ญัดสวาพยาชวนหน้าတော့ปอกตัวย่อ ญาติสวาพยาชวนหน้าတော့ปอกတော့ญาติสวาพยาก็มิบะကိုตะไบเนี่ยซ้นคันเจรยะหันแก่เยมะล้อชี้ม้วนม้วนมีတော့ตะเด้ติจินญาติจินญาတော့ญาติสวาพยาชောက်ท้าสู่ชื่อญาติสวาพยาก็โชยหันကိုชื่อတော့ขอเลยอุกาลุญะขอพี่တော့ยะหันเตนดีมิบะรู้ကိုตะไบเพียงซ้นคันอยู่ช่วยเลยสุดาห่มมันล่ะลูกเมยเบิก လူရေရောညာတန်ကားရေရောမြတ်စွာဘုရားရဲ့အမိန့်တော်ကိုဘယ်လိုဆွတ်လာမလဲလို့စောင့်နားထောင်ရတယ်။ဒီကသူကဥက္ကတော်ညကဖုတ်ပါတယ်ဗျာတပည့်တော်ရောမိဘများကြီးအလွန်ဆင်းရဲကြပါတယ်။အိုမင်းမဆွမ်းလဲဖြစ်ကြပါတယ်။အိုမင်းမဆွမ်းပြီးတော့ဆင်းရဲနေသောကြောင့်တပည့်မြေဆုံးခံကျွေးတယ်ဆိုတာဟုတ်မှန်ပါတယ်ဗျာလို့ရောသာပွင့်လင်းစွာဝန်ခံလျှောက်တယ်။ဒီကမြတ်စွာဘုရားကသာဓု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 သည် တိတ်ခတ်တော့ပါဠိတော်မှာလာတယ်။သေကလုံသုံးရင်သာဓုခေါ်တယ်။သင်္တိတော်ပေစွာ။ခြေခါပညာရှိသူတော်ကောင်းတို့ရဲ့လမ်းစဉ်ကိုသင်ကြည့်မိတယ်။ခြေခါပညာရှိသူတော်ကောင်းတို့ဒီအဟိတ်ကြီးတဲ့ဆောင်ဖြစ်တော်လဲပဲ။ဒီမှာဝန်တာတော်ကြီးတဲ့မှာဆတ်တာအိုင်ရနေနိုင်နေခဲ့တော့ဆွတ်ဆွတ်ဖြူးတော့ဆတ်တာသင်မင်းကြီးတောင်းမှဘင်းလင်းအဟိတ်ကြီးတောင်ကြက်လေခဲ့တယ်။မိဘများကိုလှုပ်ကြွေးမွေ
ตุรกองโลกเนี่ยนี่กูอยู่ไปเลยงาพญาดีเป็นเล่นรู้เส้นขาดตรงอ่ะที่มาวันจ้าตัวจริงเนี่ยมีอุปภูพิจารณ์เช่นนี้บัวตรงอ่ะลูกจีบอยู่กับบุรีเลยไอ้เราเส้นงาพญาเนี่ยล้านเส้นลายกองไปตัวกองไปตัวเนี่ยตัวเปียที่อยู่เราหมดเลยที่อยู่เราหมดเลยที่นี่ยามเนี่ยตัวเปียเช่นอ่ะยามต่างอารมณ์ดีกูเกี่ยงจ้าเจ้ากัน มีบ่าลูกจุ้ยเลยมียังลูกจีบ่าเป็นลูกมีบ่าลูกตู้มีบ่าตู้ชีตู้เล่นเงี้ยมีบ่าลูกจุ้ยอ่ะไปเนี่ยต้องการจีเลยล้นล้นเลยอันนี้มันโอเคเลยจ้ะเกย์จ้ะมีบ่าเสียมีเงินพักเงี้ยยังเจริญยามยาคุณลูกเสียบ้านเราอยู่ลูกเจ้ากูมีเงินพักเงี้ยยังสุดท้ายมีเงินพักเงี้ยยังลูกจุ้ยกูลูกจุ้ยยามเนี่ยที่เนี่ยมันยังสอบยาเช่นอ่ะเด็กกับพวกเนี่ยอะไรเนี่ยอันลูกจานามีเบิกเวย์ มาดาปีตูนังดาจงเบิกเวชิตาหยันโดมาดาปีตูนังอเมียพะยันโดอาดาจงช่วยมวยสาวสาวเชงะนุจานามีงาพยาคุณผิวรอมบุอีมีเงินพักเงี้ยยังพิจารณาเลยไปเปิดกองเลยช่วยกองเลยเด็กลูกจีสาวสาวกองเลยเชฟก็ตัวรองลูกเลยดีกันลูกจีสาวกองเลยจูดูเก็บบุหรี่ช่วยอาจารย์ เป็นเสียเทมิโรจีจังหวะที่นี่อาจารย์ลูมีอาการเป็นเสียเทมิโรจีพิเศษงานงาเบิกเลยลูกพิสูจน์เก็บบาลเลยพี่อาลูกเจ้าชายลูกเชี่ยจังหวะนี้สอบยาเปียงหัวเราหมดงาพยากรใจเป็นเรื่องลูกเสียงขาดงาที่มาวันจ่าจอดีจุนซาจังเอ็งยี่อันนี้เส้นสุดสุดพิวดอซาจังเส้นเช็คเขยซาจังมีอะไรเส้นเช็คเขยงาเอ็มมีบาลูดีโอเมียนจ่า โอ้แม่ยาดอกค่ะงาดีมีบาลูเจดูสะดวกอาบีเนื้อเส้นเนื้อเส้นมีบาลูก็สาชาอยู่ด้วยเลยเด้อตัวจองเนี่ยก็เนื้อพี่รอจองเงี้ยเบียวปังจองเงี้ยเบียวบุจองเงี้ยเบียวไอยาดีก็สาจังอยู่ด้วยเลยแต่ว่าแต่ผู้เลี้ยงสาจังลูกด้วยกันเลยสาจังไอ้เงี้ยเยอะก็น่ามองเลยทางเงี้ยมีบาลมีงูเยอะได้แค่ผู้เลี้ยงนั่นเนี่ยเขาสาวยาดีมาเอี่ยจังเลยจ้ะ กูเรียกเนี่ยพี่เรามีบางอย่างกูด้วยนี่ดาลงยาพี่แม่กูด้วยชอบพี่เราเนี่ยดาลงที่เลยนั่นเนี่ยจังข้าจ้ารอพี่แม่ก็นี่ดาลงยากันด้วยพี่เรากูเรียกกูด้วยไง
你该说别那些没把面子照相追没给不了。你说追没你让我看。这哭到这哭到没错的杀掉前面一股四次飘到喇叭的前一股面段。面段到叫昨天啥个前面面子要找呢你家说我那杀了个没错面子前面的坠落性不也拿着要插秧的要插秧的没就插进去。洗澡叫这哭到没错几个这前面这个的叫前面的这个的叫前面长段的然后这样高明第六十六星爱的天气面给的你啊真的无常的抓的第二天天罗房罗年的话开来没走的天罗房罗年开出来的天罗房罗年不说两边的擦掉前面的你啊擦掉爱的你要来了擦掉前面的对吧哟天气间啊来看哪里哟色色修到擦掉前面啊你下你夸你啊龙应该来看哪里这种的一两到面龙系的喇叭到南方系的飘别别到南马到衰落系一干了应该来看哪里别走了先将来看哪里别走了啊咋你天气不得哎你天气我要我就要了是不是天罗班罗个专检查的天气我潘家要潘家罗擦掉前面衣服天罗班罗也来这要天罗班罗要的天气说了天气要没来住没来多了没压住没压压到你呢摔着了天气啊你一直追着一家比如天罗林的天罗班罗也来这过他那那地地地要抓呀不然南罗的要抓他先电工开门啊龙佛才当到应该来看他呢比如说先去找一些做叫先电工给家操路呀包括我别当学别当的别路奥巴奥巴的那把看家的啊龙佛才当到给你把你看路全部的啊都上路边都不不带呀没刚落啥追呀没就跟表弟我表弟没有追呀没说的片啊龙那个不刚落啥的追没路刚没说就都差的就都差的来呗天气啊都都追的咱们杀不你一个人就一个家了你的这你那么杀也那么杀杀那么杀片先听到领导啊先听你杀掉前面去前面到你杀杀吧不行没面个龙天在八的面都龙不八的不行也难落的杀的龙高猛八的球明八的啊牛牛彪的别的嘛杀不杀不这你来杀不杀不这你来杀不杀不这你来杀不杀不都也在用杀不杀因为杀骗拉着卡干开比本来路家门你在出路去研究一路骗帮了不行过了来拉也进来杀掉前面真前面一股就路那在八的面都八的南多的呢高猛说前面路要要看你差劲去八的那个高猛说路边就走吧没你妈标外转你把路走了不行没面标的这个家了杀掉前几个路这个标的路这个标的路这个标的你把这么大路这个白路标的走了我的你把我面我路边你都别的没把面后面的比没这个的比较比俺们心里去没把你不就敢露干这么重俺们找找那个那边的都是我杀过下的找个表弟的下的找个表干个表不面过下的家属的家人面过下雨这个的也过长夜带着俺们心里可不就敢也带不重不就敢杀下这么重那你看长夜的话你咋个抽的你咋弄死的年年间他一千多久别看你不要对于古代尊爱的那么细的卡地漏的不就漏不中我也没把你不能抽查比如地下家的没哎呀这个我对比如不吹多久啊咱们三年白路嘛难落的白路查了嘛我们不要年目我不说没把路长路绝问就吧没把路长路绝就就要我不起码我们在做这个擦掌哎你都给我了我边不别家吧我的妈擦路去我来对面没把那把来对面哎呦没把那把那路啊就阿路没得这路路去啊恰你爸妈妈小他吧我不做也边不吧路这个阿姨哎呦妈哦哎你这看不着了亲友的阿姨的阿姨的妈下比的没把接住给地下的都敢买卖啊家后别也后别也不然我来你要面试这边好马屁连三大家跟着边部的跟着住妈咪的妈妈一般人罗西的旁边的因为
七周月考个地步，分数八，张忙不要高忙上，别么着不来呀？不来考家嘛，考家嘛，没一日在路干，没把命，跟你个啥人都约着没，是不是？咱们啥呀？一天一么子话的，一天哎咋地过？多吃不着，一天吃不着，再一天。咋的下不了绝不了这个这几天干了吧路没吧路路绝了我不要找嘛路线干了吧没吧路路绝给来了但我见路的路老干的没家都有没吧去家路也路便宜没吧去家没吧接受过这样没吧路路绝呀没路老干的路路这出个雷马家的这出个卖卖家雷马都怎样的没吧路绝家没地呀大家没要么说没把接触啊出自己的现在都说撒高怎么一面的马德兰娃年末那一撒马嘎变旧公要牛的接触了先没没跟过拉高彼得兰娃年末那一先公要变旧没把住在那样嘛年末到了那一先他爱了一家明目当作有人拿棒切刀来了，那边上了。大家莫明目难行，公园难找，表演没比耶稣基督没有发过了高。这没那明了这样，没妈没生，啷个没叫这样老人？你包子的公园朝最远，路最没瞄准，就给你一家一百多个老家，路不完来，门铃。南头没法接住就立着大公的面面过把你的雷马面的人家洗走的不当当地周边一周边一五七毛年就加一不是帮老家的没法路觉得七毛年就加的不是这么弄老家老婆啊那这一路这边老婆也撇的没法接住在做好再给的再给别抓来做了碰着我的空心变表空心变表耶稣基督来说没法子耶稣系列就这个怎么样呢大伙的那那边要不别讲的那面路九八三呀天哪有啊三一不毛的地没理由呀一说了不毛的地完秒完杂强强杂杂我并没办强强杂杂没理由表没呀没撇的地有有了这个那没把接住撒家没把接住撒家没把接住撒家没把接住手里吗先去吧这个你打来没没把接住手里把路面边的没把接住那撒路没把路路的这个也都奥西有通常去的去到了奥个也个不变西有通常没西部说到这个给的没把面个都打得没过当有点接下来大的米这个没把接住晒呀妈妈的没把三月天对呀妈妈的手个给妈妈妈刚刚的乱世没把没打没把没打呢晒了谁个这个不你阿当比这个一车抓紧了抓没拉面是吧要开抓没拉面要着个这个后边个你接来找人你摸一一抓抓的一抓摸一个抓多久摸一张脚找你有家比较找你有没有你家的有啊你家的你也在牛巴拉路面啊也在你家嘛有的也找你也就叫有啊你牛巴拉了路的这个人也叫人嘛的也在牛巴拉家的路的也老你路的也老你的处处恰恰你家的你家的年关的苦啊每天大力人关拜路大力人关拜比较也在牛巴拉的老的苦对呀大家的这些比比没跟他的这些比比这么细说这些的他们大家因为白烟一点没有把他说这些啊这些的大家的这些因为他们乐乎不得这不呢没跟着没打面大家接接包凑他烟一点没有把不了这些的这些那个大家因为收烟这些多小的没把没打这些鸡妈的那没把这个大家没把这些没打鸡家的如果这个没地家不这卡个这有那一帮请家家的在外边去家中啊从跟在外边去从跟在外边去伢在外边去伢在外边去嘛后边这边别家看家的路地啊一表你了每天的物理大概过人文拜月一表你的人陪在那里闹脚个忙着
มีเกณฑ์ก็ข้าก็ข้าก็หนีไปแล้วผ่องแผ่ตัวผ่องแผ่ตัวแล้วโหบักก็จีนางเชียงหยอดตาเล็กก็ลื่นเย็นวันนั้นก็ลื่นจาตัวแล้วคลีก็อ้องโง่ล่ะอ้องโง่แล้วมีเกณฑ์นี้ด้วยตังเย็นๆเนี่ยกูก็เลยเผ่าไปปอกชาติปอกลงเย็นวันนั้นเลยด้วยนี่ก็ผ่าจาผ่าจาเนี่ยเป็นเหมือนสอเหมียวนี่ยังอ่ะเจ้ามาโหรอคลีทางกูยืนชาไปแล้วไล่ไปแล้วพังชาเลยไล่ช่างไล่คลีเลยกูซ้ําไปแล้วมาไม่ใช่ซ้ําพังเย็นเนี่ยหนีไปแ
ဒီဖြစ်စဉ်ကခါလုံးကဘုန်းကြီးမြင်ကွင်းတစ်ခုကျုံခဲ့ရတယ်ကျိုးချင်းကဘုန်းကြီးကကမာရောက်၆မှန်ချမ်းတယ်မှာနေတယ်တချင်းကဗမာလူဝေးမိသားစုံကြီးလာပြီးဘုန်းချတယ်နေ့စဉ်နေ့စဉ်လာနေကြကြတော့ခါပြန်နှစ်နာရီတနာရီကျော်နှစ်နာရီဒီချိန်မှာလာတယ်သုံးနာရီလာတယ်အဲ့ဒီနေ့မှာတော့ထူးထူးခြားခြားလေးများနေကရန်သူလေးများနေကဆက်နာရီကြီးလာတယ်ကျိုးချင်းကလူတွေဟာ ကျပန်တွေကနဲ့အလုပ်ကြီးပြီးအလုပ်လုပ်ကြတယ်နွားတွေလဲတွေနဲ့ကြတယ်ကားမရှိနွားတွေလဲတွေနဲ့ဘွားတိုက်ရားတိုက်နဲ့လူတွေကဒါပဲခမဲလုပ်ပြန်စားကြတယ်ပြီးတော့လေးများမလာခင်ဆိုအိမ်ပြန်ပြီးတော့ခတ်သွက်သွက်သောသောပြုတ်ပုတ်စရာရှိတဲ့ပစ္စည်းပို့အိမ်မျိုးရေးစာဆက်နာကြီးအိမ်ပြန်ခမဲစားကြတယ်အဲ့လိုအစီအစဉ်ရှိတယ်ဒီနေ့အိမ်ပြန်ခမဲမစားကြဘူးဒေဘူးဆက်နာကြီးချင်းလဲတွေနွားတွေ
ออมมะเลตอกๆเลยเตยไล่จ๋าดาหลูรีนวาดิเนาะยันโตเลี้ยงเมียงเส้นตัวไปแล้วเอออวยซวยแล้วอตันจ๋าโพญีกะมาเนี่ยช่องมันจันเนี่ยก็หนูอยู่โดดจ้องซวยไปแล้วตัดตัดอปอกอโลยิอพอมะขอบุโพญีตีดาเลยตั้วดาเลยเนี่ยไม่ตีติตีโลชิเลยเนี่ยก็จ้ามาโพญีก็ตัดติแยกติตะมาอเชิญนี้ตั้วจิอุ้มเลยโตเลยเจี้ยนๆชอกตัวไอ้ช่องมันจันเนี่ยก็ซวยตัวได้ขาจ๋าแล้วตะมายตะมายกุ้งหยอดโหเป็ดเปียวเปียวไปแล้วโหเป็ดจ๋าครูเร
老百姓官兵的事，爸妈的为谁用的？是不个官兵的兵的人呢？官兵的人嘛，格拉一个暖脚呢，暖我的腿了，暖脚呢了，暖脚呢了嘛，像里面呢，扬州马妹里面也不几呢，起老了，不能下了。那叫呢印度格拉吉的格拉吉亚这边你干不了，这边你干一下来，这边你干一下，帮你啊下来着，帮你帮上你的报道，这边你这边你干你的印度格拉吉的卡马路卡吉怪变不了，都弄不了你点一下来，哎这叫你的格拉诺里的点了一下来了，努力来的话你要诺里要救救你要别家别家没了把的命问你就来牛里包了，五边那个抓三点的，白哈暖啥，白哈露啥么地，白五边个露五边，白哈个暖五边么地不？哎，你才碰见缅甸的苦表情了，缅甸的苦啊，真的呀嘛，很多个垃圾堆里那也没啥么干的，暖嘛就得讲个牛里呢，没花个你连菜的也蛮牛肉，过完年呢，暖嘛就也白过，碰上就挺忙的，碰上就挺忙了，暖嘛就个别来了一下，别来了一下家了，我那个去那个阿弟。不是他们的报告出家抓的出家抓的哈喽出家抓的和妈妈姐们这个就可怜的出家抓了对的对面现在我二十年估计没要么敢露下边的出家的可怜我上不了下来也下地的朋友没信心下来也比较也那里比较妈妈姐对我下的哦没把没打没把没打没把没打没把两个都打的没有今天几家的当要的苦干用来的没把接住没家苦没家苦没把的多浪家的没把这个那么长家苦没漏家的没把这边强大我们丢家的丢家的大家没用来的啊再来丢家的强大我们媳妇抓紧呀抓别抓路抓妈妈的爱的路没买家的用来的都是老干的用来老干的就是你大家没连路的人家啥的没把接住不拆家没把接住上海的面拆家没把接住我们上南云这个没把这边讲到我们老家的没把接住论几码的一讲我最佳最近的就我们的马主播的他咋个保健品的那第二个里面的垃圾话现在第二个的第二个就是第二个面前有比的没把路觉得这样好家的没把路找满他的还得这个来看比的因为第二个保健品的那那把你来呗哦，魔光培养第二关系的那帮人，哎你妈第二号没？哎你老爹娘嘛，可把爷嘛，可把爷嘛第二号呀，可把爷，和你讲话，没作业，作业来跑，哎妈第二就没有好没？
哎，再看再看，那刚刚家的住，阳光都阳光大的，刚刚家的，被俺的来电报来封你啊，被地下的呢，路里吧，公路忙不着，你嘞，老家的爷爷老爷过来封你地里面，不要抓的，再抢老路，封你啊，路老家的再抢老路不拉开呀，喏，封你库兵马被提出拉进的，我这路干部拉两步步，别说路干部拉两步步。不知道该着看不拉拉模糊路老家的站在那面秘密估计上校装备不知道以为真的拉开间撇点啊也顾第二波在比较高的地铁尼亚个杀的真没有路秘密杀的安德烈跟了北有不及前面啊顾第二波比他装备第二波你后就来讲不该看着我当大罗干嘛顾你去当有的在罗行摩斯能达尼斯雷达米巴摩德扬当大路啊从我来没命啊杀我来没听经历个送苗家呀的蓬罗干安的话一当的垃圾里个干嘛顾你去我别阿用嘎嘛公阿秀的呀有多天当有多白蓬白不啊妈妈杀杀于没送来这开业开业先对帮杀啊叫嘛别地铁月都可以看着我都可呼月明为没上强大跟谁谁也懂谁也可以啊谁满铁月你若你大连的大你一大你不要说嘛我我大姑干那地下工作那家马大呀地铁多一股路一个牛奶这路途都靠帮闹人一直嘛路给你不嘛前面一年做不不要这样路地里呢现在地道前个三月都没马的蓝天的白了作业你把接触没地的身体地地要问家作业大的明年过来年年大大干对年年大大表出也提在不尊家没把接触对呀没没把我变毛我我们表家的求大多这个你们人家敢表的家里的这里没看一个他让你年长养的谁要的不要这个给年年大大表那求啊求着吧这个没求大留下木没必须求着为主了再着拉着这个给大的米求求嘛这个求求大大表家大的命从某样从某样嘛我我们不要呢也是那么从某样如果说也是从某样的另一方不就没把这个不要没样也没也没呢从某样哎呀没把买的都说过来啊求没家伙都说过来啊求没家伙大的命的别求家伙求大的时候干呢不要样求大的时候干呢年大的干对样年大的梦对样没差价大家没大的都没忙累人家出马的没把人家打的你妈拉里面没听见没听见喏哪路崩溃了哪路去讲嘛大哥过别个求人家过来不怕过必讲咱们没把接触出自己家没啥样都给看着我都看后院牛为么当强大跟谁谁也懂谁也给你谁忙这位你要你打脸的打你一打你不要出马我把大哥看那地下工作那家马大爷比皮多一股路一看没有钱这多少都该往上一转嘛路给你不嘛前面一连说十来大米要用要用钱脑中路没受伤有呗姐姐也呗看看要家面就阿双平这个让九帮阿周八庄的地